သနာတော်နှစ်2552ခုနှစ်ကောဇာတက္ကရီ1369ခုနှစ်တရင်ကျော်လာဇန်9ရက်တက္ကရီ2009ခုအောက်တိုဘာလ18ရက်ရန်ကုန်တိုင်းသကေတမြို့နယ်ကိုရက်ကွယ်နဝရလန်ဘုံညာရမမဂ္ဂိပဒနာကျောင်းတိုက်ကြီးအတွင်မှစင်ကျင့်ပါပြုလုပ်သောပင်သမအချိန်မြောက်မဂ္ဂဝိပဿနာရရှိယတ္တရာသက္ကံနန္နပိုင်းမှာဟောကြားအပ်သောခௌတကဤကဓမ္မပရပါဠိထက္ကရာမှာထုံနှုတ်ဟောကြားအပ်သောမိတ္တိပြုကြပါတရားတော်ဒီတရားတော်ကိုမဟောကြားမနာကြမီမှာတရားပိုင်ခြင်းဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနမောပြန်ဘုရားရှိခိုးနဲ့ရှိခိုးကြည်ညိုပါမည်လေးလေးစားစားအာရုံပြုထားကြပါနမောတ္တယတောမဟိမတောယတ္တဓမ္မောနာနမောတ္တယတောမဟိမတောယတ္တဓမ္မောနာနမောတ္တယတောမဟိမတောယတ္တဓမ္မောနာယတောမဟိမတောအကျင့်တနာပါရမီသီလပါရမီနိက္ခမပါရမီပညာပါရမီဝိရိယပါရမီခန္တီပါရမီသစ္စာပါရမီသိဌာနပါရမီမေတ္တာပါရမီဥပေက္ခပါရမီတိဟုသောပါရမီ7ပါးပြည့်30များကျယ်အညီပါရမီတော်တို့ကိုဖြည့်ကျင့်တော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါဥစ္စာပစ္စည်းကိုစွန်ခြင်းသမိသားကိုစွန်ခြင်းဇနီးမယားကိုစွန်ခြင်းအင်္ဂါကြီးငယ်ကိုစွန်ခြင်းအသက်ကိုစွန်ခြင်းတည်းဟုသောစွန်ခြင်းကြီးငါးပါးကိုစွန်ခြင်းတည်းဟုသောတကောသိတိအစွမ်းကြောင့်ဝါတရဝါပေါင်းဤကျိုးငါဖြစ်ခြင်းတော်မူခြင်းဆွေမျိုးပေါင်းဤကျိုးငါဖြစ်ခြင်းတော်မူခြင်းဘုရားဖြစ်ကျိုးငါဖြစ်ခြင်းတော်မူခြင်းတည်းဟုသောစရိယာသုံးပါးကိုဖြစ်ခြင်းတော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါဒီဝါပုဒ္ဓမံကိလေသမံခန္ဓာမံမေစုမံပိသင်္ခါရမံတိဟုသောမံ၅ပါးကိုအောင်မြင်တော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါသုံးပါးဝိဇ္ဇာကုတိအာနေဝိမာအိစေဒိဋ္ဌေလေညာ၈ပါးဝိဇ္ဇာတို့ကိုသိမြင်တော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါမဟာပရဏဒုက္ခရသတိယာကိုခန္ဓာရဏဝံပင်မကြီးစွာထောက်နှစ်ကြာကျင့်စွမ်းတော်မူခဲ့သောတကောသိတိအစွမ်းကြောင့်ယတဗုဒ္ဓတာတကောရှင်သိတိရှင်အကျဉ်သစ္စာလေးပါတရားသိမြင်ပြရခြင်းကိုရောမြတ်ကြီးတန်တန်တော်၌ဓမ္မအဝိဇ္ဇာလျင်အယမုလရှိသော1500ကိလေသာတိဟုသောအမိုက်မောင်းသည်နမကြံမကျွင့်ပြည့်စင်မလားပြည့်စည်ရသဖြင့်အတင်းမြပင်ရှိတော်မူတော့ခြင်းတတဗုဒ္ဓတာတကုရှင်သိတိရှင်အဝိဇ္ဇာလျင်အယမုလရှိသော1500ကိလေသာတိဟုသောအမိုက်မောင်းကင်းစဉ်ထိုသစ္စာလေးပါတရားသိမြင်ပြရခြင်းကိုရောမြတ်ကြီးအားမေသူတော်သူမြတ်လွင်တ်တို့ကျင့်ရမြောဘုရားတပည့်တော်သည်နမောမင်္ဂလာစန္ဒလည်းဝုသနဲ့ကြည်စွာကောယောပူဇော်မြတ်တို့ကိုယ်ပင်ရှုပ်၍ရှိခိုးခြင်းသည်အတုငိညာမစဲအမြဲမကွာမန်းစွာမသွေးဖြစ်ပါ၏။အမိနာဗုဒ္ဓပဏမေနာဤသို့ဘုရားရှင်ရာရှိခိုးကြောင်းဖြစ်သောပဏမကုသိုလ်စေတနာကြောင့်မေမအောင်သေးခင်အောင်ကျွေးတင်၍အောင်မြင်ရမြောဘုရားတပည့်တော်၏။ဟောတုံမကမအောင်သေးခင်အောင်ကျွေးတင်၍အောင်မြင်ရမြောသင်္ဒရောသင်တရားနာပရိသတ်ပေါင်းတော်ကောင်းတို့ဤယထိတိတတော်အကျဉ်ချင်းလူရှိရတောင်းနာသည်ကောင်းကျိုးချမ်းသာချက်သည်မင်္ဂလာပြုရသည်ယထိဇာတိယံချင်းချင်းလူရှိရတောင်းနာသည်အတိုင်းသမိတ်စတုခင်စွာမျက်မှောက်ဝင်လာရောက်၍ဖြိုးမောက်လျံကြီးအံလောက်ချီရအောင်ပြီးပြည့်စုံပါစေတည်းဘုရားရှင်ကိုရောမြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်ယနေ့မိမိတို့အားလုံးသွားတဲ့လာတဲ့နေရာယထာနာလေးတွေမှာစိုင်းပုတ်လေးတွေကိုတတိပြုကြည့်ခြင်းမိတိပြုပါဆိုတဲ့စိုင်းပုတ်လေးတွေကအလုံးသောသတော်စင်များရဲ့မိရောပေါ်ဆတ်မှုတွေကိုအမြဲအမတ်ရအောင်တတိပေးနေတဲ့စိုင်းပုတ်တွေဟာနေရာနှံ့မှာမရှိဘူးလားရှိပါရဲ့မိတိပြုပါဆိုတဲ့စိုင်းပုတ်လေးကိုသိခြင်းအပြင်အော်ငါတို့မပေါ်ဆတ်ရပါလားလောင်လွယ်တဲ့လောင်စာတွေကိုအနားမှာမထမ်းမိအောင်ကြိုးစားရမှာပါလား။မင်းရဲ့လောင်စာလေးသွားထွက်လိုက်ရင်တဟုံးဟုံးနဲ့တောက်လောင်ပြီးတော့
အင်းဒီလည်းပဲပြန်ကြလာအောင်ကိုပြည့်စည်ကြ။ရှာထားဖွေထားတဲ့ဥစ္စာပစ္စည်းတွေလည်းဆုံးရှုံးပြည့်စည်ကြ။ရှိကြတဲ့မိသားစုမောင်နှမအားလုံးတွေလည်းပဲစိတ်ဆင်းရဲသောကတွေနဲ့ပူလောင်မှုတွေရင်ဝယ်ပိုက်ပြီးတော့မငြိမ်းကြလာအောင်ကိုဒုက္ခတွေမှနစ်မြုပ်ပြီးတော့တောက်စီရကောင်းတဲ့အဖြစ်ဆိုးတွေနဲ့ဆင်းရဲတွင်နဲ့နေကြတဲ့လောကကြီးသည်ယနေ့တိုင်အောင်မိတ္တိမပြုတ်ရင်မကြုံရဘူးလားကြုံရမလား။မေတ္တိပြုပါဆိုတဲ့စိုင်းပုတ်လေးကိုအမှတ်ရပြီးတော့ကိုယ့်ရဲ့အိမ်မှာကိုယ့်ရဲ့လုပ်ငန်းခွင်မှာဘယ်နေရာမဆိုအတိလေးကပ်ပြီးသတိထားလို့မိနဲ့လောင်စာကိုမတွဲမိအောင်စောင့်ရှောက်တဲ့မိသူမဆိုမိငိမ့်တဲ့သဘောကမရှိဘူးလားရှိပါပါဘုရားမိလောင်မှုအန္တရာယ်ကတော့မလွတ်ဘူးလားရှိပါပါဘုရားအဲ့လိုဆိုရင်ဒီပုဂ္ဂိုလ်ဒီငိမ့်ချမ်းဖို့သိကြပါလေအခုလဲမိမိတို့တွေကိုဟောဒီလောကထဲမှာနေနေကြတဲ့သရဝါရီအတွေ့ဘုရားရှင်ကိုယ်တော်မြတ်ကြီးကလောင်စံနေမိမတွေ့ရအောင်မိတ္တိပြုဖို့အတွေ့ဒီတရားတော်ကိုဘုရားရှင်ကိုယ်တော်မြတ်ကြီးဘယ်ပြည်ဌာနဘယ်လောကမှာသတင်းသုံးတော်မူတဲ့အချိန်ဘသူတွေကိုအကြောင်းပြုပြီးတော့ဟောသွားတာလေဆိုတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကသာဝတိပြည်မွန်ဇေတဝန်ရွှေကျောင်းတော်မှာသတင်းသုံးတော်ကောသလမင်းကြီးနဲ့သူ့ရဲ့မိဖုရားကြီးမန္လိကာတို့ဘုရားအမှုရှိတဲ့ယဟန္တာအရှင်မြတ်900ကိုကြက်ကြက်နန်းနန်းပင့်ဖိပြီးတော့မှစင်ကြယ်တဲ့အလူကံပုဂ္ဂိုလ်တွေကိုလည်းရတယ်။မွန်မြတ်စင်ကြယ်လာတဲ့အလူဝယ်ပစ္စည်းတွေကိုလည်းကြက်ကြက်နန်းနန်းပြုပြင်ပြီးတော့မှလှူဒန်းတဲ့ပွဲကြီးဒီလူပွဲကြီးကိုကြုံကြရတဲ့သံဃာတော်အရှင်မြတ်တွေကဓမ္မသဘင်မှာကောသလမင်းကြီးတို့ဟိအလွန်ကိုပဲမွန်မြတ်စင်ကြယ်တဲ့အလူကြီးကိုရသွားပြီဘုရားတဆူမှာကြုံတော့ကြုံခဲ့အလူမျိုးအတုမရှိတဲ့အတ္တရိတအလူကြီးကိုရသွားပြီဘလို့စင်ကြယ်တဲ့အလူကိုရနိုင်ဖို့ဆိုတာမလွယ်ဘူးအခုကြည့်ဘုရားနဲ့တကွာအရိယာအရှင်မြတ်900စင်ကြယ်လာတဲ့အလူကံပုဂ္ဂိုလ်တွေကိုလည်းပဲရတယ်လူဝေပစ္စည်းတွေကိုလည်းပဲအမောမြတ်စင်ကြယ်တာတွေကိုလည်းပဲပြုပြင်ပြီးတော့မှလှူပေးတယ်။ဒါတော့ကြီးကျယ်ခန့်နှံ့မွန်မြတ်တဲ့အလူမျိုးကိုရတာတည်ပြီးတော့ချီးမွမ်းစရာကောင်းတာပဲလို့ဓမ္မသဘင်မှာသံဃာတော်အရှင်မြတ်တွေအချင်းချင်းတရားစကားဖြစ်ကြ။ဘုရားရှင်ကိုယ်တော်မြတ်ကြီးကဒိဗ္ဗသောတာနန်းနဲ့ကြားလို့ငါဒီဒီနေရာကိုသွားရရင်တော့ငါသားတော်ယဟန်တော်များကိုတရားတစ်ထုံးတစ်ပွဲတော့ဟောရမှာပဲ။ဘုရားရှင်ကိုယ်တော်မြတ်ကြီးကချင်းမြောက်ချင်းလို့အဲ့ဒီကြွသွားဘုရားရှင်ကိုယ်တော်မြတ်ကြီးကြွသွားတယ်ဆိုတာနဲ့အလုံးဟာမိ့ဝရင်နဲ့ငြိမ့်တက်လိုက်သလိုလှုပ်လှုပ်ရွရွတခုမှမရှိအောင်ငြိမ့်တက်သွားနေတယ်တိတ်တိတ်သွားတယ်ဘုရားသာစကားမဆက်ရင်အလုံးဟာအဲ့လိုငြိမ့်တက်ချင်းနဲ့ပဲငုတ်တုတ်ပြန်တော်တော်မူနိုင်တဲ့အနေအထားမျိုးဒါလောက်တိတ်တိတ်ပါတယ်ဘုရားရှင်ကိုယ်တော်မြတ်ကြီးကစကားဆက်လိုက်တဲ့ခြေသားတို့ငါဘုရားမလာမီမှာသင်တို့ဒီဒီပဲစကားနဲ့တိုင်ပင်စည်းဝေးနေကြတာလေရဟန်းတော်မြတ်ကပြန်လည်လျှောက်ထားတဲ့မန္တပါဘုရားတပည့်တော်တို့အကျိုးမများတဲ့မဟုတ်မတရားသတိဆန္ဒစကားတွေနဲ့ပြောဆိုစည်းဝေးတိုင်ပင်နေကြတာမဟုတ်ပါဘူးခင်ဗျာ။ကောသလမင်းကြီးနဲ့မန္တိကမိဘကျိုးတို့ရဲ့ဒုကြအံ့ွယ်စင်ကြယ်လာတဲ့အလူကံပုဂ္ဂိုလ်တွေရပြီးစင်ကြယ်လာတဲ့လူပဲပစ္စည်းတွေကိုလူတန်းသွားနိုင်တာအံ့ွယ်ကောင်းလိုက်ချာလို့တပည့်တော်တို့မှဒီစကားဖြစ်နေတာပါခင်ဗျာ။ခြေသားတို့ဒီကောသလမင်းကြီးဟာသာသနာတော်နဲ့လည်းစုံနေငါဗျာဒီဟုသောအမိကောင်းကိုလည်းရထားတယ်အလူကံပုဂ္ဂိုလ်တွေကိုရွေးချယ်လှူပြီးတော့သင်ကြယ်လာတဲ့လူပဲပစ္စည်းတွေကိုလှူနိုင်နေဆိုတာဟာဒါအံ့ပွဲမဟုတ်သေးဘူးကွာသာသနာနဲ့လည်းစုံနေတာကတရားဘုရားရှင်ဒီဟုသောအမိကိုရထားတာကလည်းတရားဒါကြောင့်သင်ကြယ်တဲ့လူကံပုဂ္ဂိုလ်တွေကိုရွေးချယ်ပြီးတော့မွန်မြတ်စင်ကြယ်တဲ့အလူတွေကိုတူနိုင်တယ်ဆိုတာဟာဒါအံ့ွယ်မဟုတ်သေးဘူးလေ။ရှင်အတိတ်ခါတုန်းကပညာရှိသူတော်ကောင်းတွေရွေးချယ်စစ်စစ်ပြီးတော့သူတော်ကောင်းစင်ကြယ်တဲ့အလူကံပုံကိုယ်တွေကိုရပြီးတူနိုင်တာကပူပြီးအံ့စရာကောင်းတယ်လို့အတိတ်အကြောင်းကိုအံ့ဩခွဲချီးမွမ်းလိုက်တဲ့အတွေ့ယဟန်တန်ဃာတော်မြတ်ကအရှင်ဘုရားဒီအကြောင်းပြန်ဟောပြပါဆိုလို့ဘုရားရှင်ကိုရောမြတ်ကြီးကပြန်ဟောပြလို့ယနေ့သတော်စင်များသိခွင့်ရတယ်လို့မှတ်ထားပါဘုရားဘုရားရှင်ကိုရောမြတ်ကြီးကခြေသားတို့အတိတ်ရှိအခါတုန်းက
တိဝိတိုင်းမှာရောဓဝမျိုးဆိုတာရှိအဲ့ဒီရောဓဝမျိုးကြီးကိုအုတ်ချုပ်မင်းလို့ရတဲ့ရောဓဝမင်းကြီးသူနဲ့အတူပညာရှိတဲ့သမုဒ္ဒဝိတ္တရာသူတို့ရဲ့လက်ထက်မှာအုတ်ချုပ်ပြီးတော့မှအလုံးကိုလေးသရတရားအကောင်းနဲ့မင်းဖြစ်တော့နိစ္စနဲ့အမြအရက်လေးမျက်နာကရှိတဲ့အလူကံပုဂ္ဂိုလ်မြည်သူမဆိုရရရောရောနဲ့အလူကံမန္တကြီးတွေစောင်းပြီးတော့လှူဒန်းပေးတယ်။တနေ့တနေ့လှူလိုက်ရတာအလူကံပုဂ္ဂိုလ်တွေကလည်းမြုံမြောစွာနာကြ။အဲ့ဒါလေးကိုအာယုံပြုတ်ပြုတ်ပြီးတော့ကြည်နူးကျင်လို့မင်းကြီးဟာနေရှိသည်ပြီးသွားပြီးတော့အလူကံပုဂ္ဂိုလ်တွေကိုထိုင်ကြည့်နေတာ။တနေ့မှကြည်ညိုစရာမြင်ကွင်းကိုမတွေ့ကြရတဲ့အတွက်စိတ်ပြက်လာတယ်။အလူကတော့မရပါဘူး။သူရဲ့မြင်ကွင်းမှာကြီးညိုစရာအသွင်ပြင်ကိုမတွေ့ရတဲ့အတွက်စိတ်ပြက်လာတော့ပညာရှိတဲ့သမုဒ္ဒဝိဇ္ဇာကသတိထားမိတယ်။မင်းကြီးကလည်းညီးတယ်။အော်ကြည့်စမ်းပါဦး။ဒါလောက်မြန်းမြန်းလာတဲ့အတူကိုလာရောက်ကြတဲ့အလူကံပရိသတ်ဒီကြီးညိုစရာကောင်းလောက်အောင်ကိုစင်ကြယ်တဲ့အလူကံပုဂ္ဂိုလ်ကိုမတွေ့ရပါလား။ဟောဒီလောကကြီးဟာစင်ကြယ်တဲ့အလူကံပုဂ္ဂိုလ်ကောင်းတွေနဲ့ဆုပ်ယုပ်နေပြီဆိုပြီးတော့ညီးတာ။အဲ့ဒါကသမုဒ္ဒဝိဇ္ဇာကကြားလို့စိတ်မချမ်းသာဖြစ်နေတဲ့မင်းကြီးကိုအားပေးပါတယ်အရှင်မင်းကြီးအလူကံပုဂ္ဂိုလ်စင်ကြယ်တဲ့ပုဂ္ဂိုလ်မရှိဘူးဆိုတာမဟုတ်ပါဘူးရှိပါတယ်အသင်မင်းကြီးမပူပါနဲ့ရအောင်လို့ပင်းလျှောက်ပေးမယ်ဆိုပြီးအာမခံတယ်အဲ့ဒီကစပြီးတော့သူကိုယ်တိုင်လည်းပဲအမွေနတ်သားတွေနဲ့ရေချိုးရှင်မင်းကြီးနဲ့ချိုးတိုင်းသူပြည်သားတွေကိုလည်းပဲတိရတွေစောင့်ထိန်ကမြင်မိတော့ကိုယ်တိုင်လည်းတိရတွေစောင့်ထိန်စင်ကြယ်အောင်ပြုတ်ပြီးတော့မှအလုံးကိုတန့်ရှင်းလာတဲ့မျက်လေးပန်းလေးတွေကိုခုနှစ်ဆုပ်သုံးပြီးတော့မှအရှိဘက်ရက်ကိုမျက်နှာမူပြီးအဲ့ဒီအရှိဘက်ရက်မှာစင်ကြယ်လာတဲ့အလူကံပုဂ္ဂိုလ်ကောင်းမြတ်ရှိခဲ့ပါရင်ရောဓဝမင်းကြီးနဲ့တပြည့်တော်မှသမုဒ္ဒဝိဇ္ဇာမိဖုရားကျို့လူပဲပစ္စည်းများနဲ့အစဉ်တင်စောင့်ဆိုင်ပြီးတော့လူဖို့အတွက်ကိုလျှောက်ထားပါတယ်ပြန်လျှောက်ပါလေဆိုပြီးတော့ကောင်းကင်ဘော်ကိုမျက်လေးပန်းတွေကိုခုနှစ်ဆုပ်ကျဲဖြန့်လိုက်တော့ဒီပန်းလေးတွေဟာအရှိပဲရက်ကိုဥတီပြီးတော့သွားချနောက်နေ့မနေ့ကျတော့စောင့်ဆိုင်နေတယ်မင်းကြီးနဲ့တကွာတိုင်းသူပြေးသွားတယ်အလူကံပုဂ္ဂိုလ်ကောင်းမြတ်ကြွလာမလားကြွလာမလားရောက်လာမလားရောက်လာမလားနဲ့လူဝေပစ္စည်းတွေကိုတတ်တတ်ရှိရင်တတ်တတ်ရပြုပြင်ပြီးတော့စောင့်ဆိုင်နေလိုက်တာတရားမှပေါ်မလာခဲ့ဘူးအော်အရှိဘယ်ရမှာအလူကံပုဂ္ဂိုလ်ကောင်းနေတဲ့စိတ်သုံးလေးစွာတကားအမလျှော့သေးဘူးတောင်ဘဲအရက်ကိုအာယုံပြုတ်ပြီးတော့မျက်လေးပန်းခုနှစ်ဆုပ်ကိုကျဲပြန့်ပြီးတောင်ဘဲအရက်မှာစင်ကြယ်တဲ့လူကံပုဂ္ဂိုလ်ကောင်းများရှိခဲ့ပါရင်ရောဓဝမင်းကြီးနဲ့သမုဒ္ဒဝိဇ္ဇာမိဖုရားတို့တိုင်သူပြည်သားတွေလူဝဲပစ္စည်းများနဲ့လူတန်းဖို့အရေးကိုစောင့်ဆိုင်ပြီးတော့လူကျင်လုံးလုံးကြွရောက်ပြီးတော့အလူကံဖို့အရေးကိုလျှောက်ထားပါတယ်ပန်းလေးတွေကိုခုနှစ်ဆုပ်ကျက်ပြန့်လိုက်ကြတယ်။ဒီပန်းတွေကလည်းမြေပေါ်မကျဘဲနဲ့အဲ့ဒီတောင်ပဲ့ရက်ကိုတန်းပြီးတော့သွား။နောက်နေ့ကျတော့စောင့်နေတယ်။တဏှာကုံသွားတယ်အလူကံပုဂ္ဂိုလ်တယောက်မှကြွမလာပြန်ဘူး။အရှိပဲရက်မှလည်းအလူကံပုဂ္ဂိုလ်ကောင်းနေစိတ်သုံး။တောင်ပဲ့ရက်မှလည်းအလူကံပုဂ္ဂိုလ်ကောင်းနေစိတ်သုံး။အနောက်ပဲ့ရက်ကိုလည်းအင်းဤအတိုင်းပဲကျက်ပြန့်ပြီးတော့ပြင့်လျှောက်ပါတယ်။သို့တော်လည်းပဲလူပဲပစ္စည်းနဲ့တဏှာကုံသာစောင့်ဆိုင်လိုက်တဲ့ပေါ်မလာပါဘူး။အရှိဘယ်ရလည်းပဲရောက်မလားတောင်ဘယ်ရလည်းရောက်မလားအနောက်ဘယ်ရလည်းရောက်မလားလူကံပုဂ္ဂိုလ်ကောင်းတွေစိတ်သုံးနေပါလားမြောက်ဘယ်ရကိုလည်းပဲဒီနည်းအတိုင်းပဲကံလေးတွေကိုခုနှစ်ဆုပ်သုံးပြီးတော့မှကောင်းကင်ဘော်ကိုကျဲဖြတ်ရောဓဝမင်းကြီးနဲ့သမုဒ္ဒဝိဇ္ဇာမိဖုရားတို့တိုက်သူပြည်သားနဲ့လည်းကွာလူပဲပစ္စည်းတွေမုံမြတ်တွေကိုစိတ်မှန်ပြီးတော့စောင့်ဆိုင်နေပါလေလူကံပုဂ္ဂိုလ်တွေတွေ့အောင်လူကံမှာရှောက်ထားလိုက်ပြန်နေအဲ့ဒီကံလေးတွေကလည်းပဲတန်းစီပြီးတော့မှမြောက်ဘက်အရက်ကိုဥတည်ပြီးသွားဒီချိန်ကမှနန္ဒပုလိုက်မှာသတင်းသုံးနေကြတဲ့ပစ္စည်းကဗုဒ္ဓတွေကကံလေးတွေတန်းစီပြီးတော့မှရောဓဝမင်းနဲ့သမုဒ္ဒဝိဇ္ဇာမိဖုရားတို့ရဲ့ပင့်လျှောက်မှုကိုသိလိုက်တယ်အဲ့တော့အကြီးဆုံးခြေကြီးကနေပြီးရောဓဝမင်းကြီးနဲ့သမုဒ္ဒဝိဇ္ဇာမိဖုရားတို့တိုင်သူပြည်သားတွေနဲ့တကွလူဝဲပစ္စည်းတွေနဲ့ရေထူတင်တန်းကျင်လို့ဆောင်ဆိုင်နေကြပြီးပြင်းထန်ထားပြီးမနေ့ပြန်ကြရင်တော့ရေအလုံးခုနှစ်ပါးကျွမ်းမယ်ဆိုပြီးတော့ထေကြီးနဲ့တကွာပစ္စည်းကဗုဒ္ဓခုနှစ်ပါးတို့
နောက်နေ့မှာမျောလင်းတောင်းတနေတဲ့ရူပမင်းသမုဒ္ဒဝိဇယတိုင်းသူပြည်သားတွေစောင့်ဆန်းနေတဲ့အခိုက်မှာပဲကြွရောက်လို့ချင်းမြောက်ကြအိုးဝမ်းသာလို့ကိုမဆုံးကြဘူးအလူကံပုဂ္ဂိုလ်ကောင်းရှိတယ်ဆိုတာကိုလည်းဝမ်းမြောက်ဝမ်းသာမရသွားဘူးလားမရပါဘူးခင်ဗျာအဲ့ဒါလို့ကြွရောက်လာပြီးတော့ဝမ်းမြောက်ဝမ်းသာနဲ့စင်ကြဲတဲ့လူပဲပစ္စည်းတွေကိုသင်္ကန်းအစရှိတာတွေကိုစိတ်တိုင်းကြတူတန်းပြီးတဲ့အခါမုံမြတ်တဲ့ခဲခွေဘောဇင်တွေကိုစက်ကတူတန်းပြီးတဲ့အခါမှာရောရုဝမင်းကြီးကဖြောက်ထားတယ်အရှင်မြတ်ဘုရားတပည့်တော်တို့ကိုတနာတော်အဖြစ်တရားဓမ္မထိမြောက်တော်မူပါဘုရားပိစိကဗုဒ္ဓတို့ဆိုတာကလည်းပဲတရားတွေကိုအကျင့်နဲ့ဟောလို့မရှိဘူးဟောပြောလို့လည်းပဲမရှိပါဘူးသောတော်လည်းပဲနားလေလွယ်လောက်အောင်တော့ဥမာလေးပြီးပြီးတော့မှပြောသွားတာလေးကတခါတော့မင်းကြီးဥမာအဖြစ်လောကမှာအိမ်တအိမ်ကိုမိတောင်နေဆိုပါစို့အဲ့ဒီအိမ်ကိုမိတောင်သွားတဲ့အခါကျရင်ဒီအိမ်ထဲမှာရှိတဲ့ပစ္စည်းတွေမိလောင်သွားတိုင်းလောင်သွားတိုင်းမှမိတဲ့ပါမသွားဘူးလားအိမ်ထဲမှာရှိတဲ့ပုဂ္ဂိုလ်တွေကအဲ့ဒီမိလောင်တဲ့အရာတွေတဲကနေပြီးမိမလောင်သေးတဲ့အရာကိုဆွဲထုတ်ဆွဲထုတ်ပြီးတော့မိလို့ရာကိုပို့ထားမယ်ဆိုရင်တော့အဲ့ဒီမိမလောင်တဲ့ပစ္စည်းသည်အိမ်ပိုင်ရှင်ရဲ့ပစ္စည်းမိလောင်ခံရတဲ့ပစ္စည်းသည်အိမ်ပိုင်ရှင်ပြန်ရသေးလားမပြန်ပါဘူး။ဒါမြင့်အိမ်ပိုင်ရှင်ကမိလောင်သွားတဲ့အရာတွေတဲကနေပြီးမလောင်ပဲရှိနေသေးတဲ့ဟာကိုမိလို့ရာမိလို့ရာကိုကိုယ်ခုကိုယ်အားအသုံးချပြီးတော့ရွှေပြောင်းထားနိုင်မယ်ပို့ဆောင်ထားနိုင်မယ်ဆိုရင်ပြန်ရစ်တဲ့ပစ္စည်းဘုသူ့ပစ္စည်းအိမ်ပိုင်ရှင်ရဲ့ပစ္စည်းတခြားလားမိမလောင်လို့လားမိမလောင်ရင်အိမ်ပိုင်ရှင်ရဲ့ပစ္စည်းမိလောင်သွားရင်တော့သုံးရှုံးမှာပေါ့နော်ဒါကဥမာပေးလိုက်တာပါဒီဥမာလေးပေးလိုက်ရင်ဒီတရားလေးကဒီမှာတည်းသုံးသွားပြီဒါကိုသဗ္ဗညမေသောဘုရားရှင်ကိုရောမြတ်ကြီးကအာလုံသောတရားဝါရီအတွက်ကိုနားလည်လွယ်အောင်ဆိုပြီးတော့မှဒီဥမာကိုဥမေရနဲ့ပေါင်းစပ်ပြီးတော့ယနေ့သတော်စင်ဒီအာလုံနားလည်အောင်ဟောပြတဲ့အရာကယတိထားတဲ့ဟောဒီခန္ဓာတရားဝါရီအာလုံမှာမပိုင်ဆိုင်ဘူးလားဒီပိုင်ဆိုင်ထားတဲ့ခန္ဓာ၅ပါးကြီးကိုကြည့်ရင်32ပုံထဲမှာပရိသတ်ပုံနဲ့နားလည်အောင်ပြောရင်တူတူငါငါအလုံး32ပုံထဲမှာမရှိဘူးလား32ပုံထဲမှာရှိနေကြတဲ့မိမိတို့အလုံး32ပုံသားတွေသည်တခြားရလားခန္ဓာရလားခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းမှာဇာတိဆိုတဲ့တရားကမဆခဲ့ဘူးလားသရဏေကောမနေရဘူးလားလူသားတွေမိမိတို့ဖြစ်ကြတဲ့အတွက်ဗျာတိဆိုတဲ့တရားနဲ့ကောမကြုံဘူးလားမရဏလက်တွင်ကောမသက်ဆင်းရဘူးလားအဲ့ဒီတရားတွေအလုံးကိုခန္ဓာရတဲ့မြည်သူမဆူလွတ်အောင်ဆောင်လို့မရဘူးပေးထားတဲ့ဥမာလေးကိုပြန်ပြီးအာယုံပြုကြည့်အိမ်တိုင်းမိလောင်ရင်အဲ့ဒီမိလောင်တဲ့အိမ်တွေကနေရသည့်လွတ်ရာကိုဆွဲဖို့နိုင်တာကအိမ်ရှင်ရဲ့ဖြစ်စီအခုလဲခန္ဓာ၅ပါးကြီးဒီ32ပုံထဲမှာမရတာဘူးလား32ပုံထဲမှာရလာတဲ့ဟောဒီလူခန္ဓာနတ်ခန္ဓာပြမခန္ဓာရဲ့လို့ဖြစ်ဖြစ်သမျှခန္ဓာတွေမရှိဘူးလားလူခန္ဓာနဲ့ဇာတိကသသရမဏမှာမဆုံးဘူးလားမဆုံးပါဘူး။နတ်ခန္ဓာမြမခန္ဓာလည်းဘေကသပမာဆုံးဇာတိကသလို့သရမဏမှာဆုံးတယ်။အော်ဇာတိဆိုတာကတခြားမဟုတ်ဘူးကွာဟေးတဲ့မိတမိလို့မှတ်ထား။သရဆိုတာလည်းမိပဲ။မရဏဆိုတာလည်းမိပါဘူး။ဇာတိဆိုတဲ့မိသည်ခန္ဓာရရင်လောင်မလောင်သရဆိုတဲ့မိတိလည်းဗာရရင်လောင်မယ်မရဏဆိုတဲ့မိကောမလောင်ဘူးလား32ပုံထဲမှာဖြစ်ဖြစ်သမျှခန္ဓာသေးသည်တခြားခန္ဓာလားမိလောင်တဲ့ခန္ဓာလားဒါကြောင့်ဆို32ပုံမှာဖြစ်ခန္ဓာမိဟာဆွဲอยู่လောင်လေသည်32ပုံမှာจิตขันธาจิตขันธามีหาซွဲอยู่หลောင်เลติมีหาซွဲอยู่หลောင်เลติอีขันธาจิตติบดุมะลွတ်ออกช่องลุไม่ได้ฌาติมีอลองขันยะได้ตระมีอลองขันยะได้มรณามีดิอลองขันณียะ
အလောင်းခန္ဓာရတဲ့အတွက်ကြောင့်မလို့32ပုံထဲမှာဘယ်ခန္ဓာပဲဖြစ်ဖြစ်မိငိမ့်တဲ့ခန္ဓာရလားမိလောင်တဲ့ခန္ဓာရလားဒါကတော့ရှောင်ရွက်လို့မရတဲ့ပဂရီမိလောင်တာပါအဲ့ဒီပဂရီမိလောင်တယ်လို့ပဲဟောဒီခန္ဓာဒီထဲမှာကြည့်လိုက်ပါသလ ayan ဆိုတဲ့ဓဝရ6ပါးမရှိဘူးလားအဲ့ဒီရှိတဲ့မျက်စိနန္ဒရီယာကိုယ်စိတ်လေးတွေမှာမျက်စိနဲ့အစင်းနဲ့စုံခဲ့ရင်မြင်နေဆိုတဲ့အတိလေးတစ်ခုကိန်းတာပဲနာနဲ့အတန်လေးတိုက်လိုက်ရင်လေကြားတယ်ဆိုရဲကြားတဲ့အတိလေးတခုကိမ့်သွားတယ်အဲ့ဒီကိမ့်သွားတိုင်းကိမ့်သွားတိုင်းမှာမိမိသမီးအာယုံကြက်သမီးအာယုံဒီပေါ်မှာမိမိတို့ကလိုလားတောက်တတ်တက်မဲ့ပြီးတော့လိုချင်မှုအားကြီးပြီးတော့တနည်းတနည်းကိုမရှာဘူးလားရှာနေတဲ့အနောက်မှာကြည့်လိုက်တော့ဘသူကအုတ်ချုပ်လည်းမရင်တနာလိုချင်ရင်ဘသူပါလဲဆွမဲ့ရင်တက်မဲ့ရင်ตายายินสิกินยินมิมิรุเยตันตมันหลูจิมุตัมเมมุซ้วมเมมุตายามุริสิณีตะเมตนาสุเรโลภะตะยะมะเก็งมุลาตานี้กูเนมะมิเนบ่อเนาะအဲ့လိုမျိုးကိုကဟောဒီမြင်မြင်သမျှအာယုတိတ္တသမျှအာယုမှာလူကျင်မှုတွေဖြစ်လာတယ်အဲ့ဒီဖြစ်လာတိုင်းကိုယ့်ရဲ့လူကျင်မှုဟာကိုယ်စန္ဒမပြည့်ဘူးဆိုရင်ဖြစ်ချင်တာတွေမဖြစ်ရင်မကျင့်တတ်ဘူးမကျင်နိုင်ရင်ကိုယ့်ရဲ့စန္ဒမှာဒေါသမလာဘူးလားမလာပါဘူးဗျာလူကျင်တာလေးတွေရပါပြီကိုရှိမှသုံးရှုံးပျက်စီးသွားရင်လည်းပဲသူ့ရင်နဲ့သောကပူပန်တဲ့ပရိဒီဝတွေကမလာဘူးလားမလာပါဘူးဗျာအဲ့ဒါလို့လာပြီဆိုရင်သူ့ရဲ့စန္ဒမှာဒေါသတွေကိမ့်မကိမ့်မလာပါဘူးဗျာဒါကမြင်မြင်သမျှကြားကြားသမျှတွေမှာဖြစ်နေတာနော်မလာပါဘူးဗျာအဲ့ဒါတွေအလုံးကိုပြန်ကြည့်လိုက်တော့အမှန်ရှိကိုမမြင်တဲ့ဘသူကဖုံးတာမလာပါဘူးဗျာအရာကောင်းရင်ကြားလားမောဟလားမလာပါဘူးမောဟတရားလည်းပဲခုစိတ်မှာလာပြီးတော့တည်ပြန်နေပါဘူး။ဒါလို့ဆိုရင်ဟောဒီလက်ရှိရတဲ့ခန္ဓာကြီးတည်သိချာမှတ်ထားလိုက်ပါ။လောင်းသာဆိုတဲ့ထင်းနဲ့တူတယ်။ပါဘူး။ရရှိထားတဲ့ခန္ဓာသည်ဗန်နဲ့တူ။လောင်းသာဆိုတဲ့ထင်းနဲ့တူတဲ့အရာကိုကိလေသာဆိုတဲ့မီးနဲ့တွဲလိုက်ရင်မလောင်ဘူးလား။ပါဘူး။ဩခြင်းနဲ့ခြင်းဆိုတဲ့ခန္ဓာနဲ့ကိလေသာဆိုတဲ့မိတွဲရင်လောင်းပြီလောင်းတယ်ဆိုရင်ဒီခန္ဓာကြီးထဲမှာကြည့်လိုက်ပါငကူကလည်းဇာတိမိတွေသရမိတွေမရဏမိတွေမလောင်ဘူးလားမလောင်ပါဘူးအဲ့ဒီလောင်းနေတဲ့ဈာထဲမှာကိုထပ်လောင်းပြီးတော့မှကိုယ့်ရဲ့ဝမ်းထဲမှာသိချပြန်ကြည့်လိုက်ရင်လောဘဆိုတဲ့မိဒေါသဆိုတဲ့မိမောဟဆိုတဲ့မိထပ်မလောင်ဘူးလားမလောင်ပါဘူးဒါကြောင့်လောဘဒေါသမိုက်မောဟမိကဝန်တဲ့လောင်နေသည်လောဘဒေါသမိုက်မောဟမိကဝန်တဲ့လောင်နေသည်ကိုယ့်ရဲ့တဏ္ဍာမှာလိုချင်မှုဆိုတဲ့လောဘတွေရှိနေရင်အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာကိုယ့်ရဲ့အတွင်းစိတ်ရဲ့ပြန်ကြည့်လိုက်ရင်မိလောင်နေတယ်လို့မှတ်ထားမှန်ပါပါလိုချင်မှုလေးဖြစ်ရင်ဘာဖြစ်နေလဲမှန်ပါပါဆိုရင်မှုလေးဖြစ်ရင်မှန်ပါပါကြောင်းကြမှုလေးဖြစ်ရင်မှန်ပါပါဒါလည်းမမိနဲ့နော်မှန်ပါပါအဲ့ဒါလို့လိုချင်မှုလေးဖြစ်ရင်ကိုယ့်ရဲ့သံတမမိလောင်တယ်လို့လိုချင်တာလေးတွေရလို့ပြည့်စည်သွားလို့မကျင်နိုင်ရင်လည်းပဲမိလောင်တယ်အရာရာပေါ်မှာတွေ့ဝင်မမောနေရင်လည်းမိလောင်နေပြောခဲ့တဲ့အတိုင်းဆိုရင်မူတွေကြောက်ကြမှုတွေဖြစ်ရင်လည်းမိလောင်နေတယ်အဲ့ဒီမိတွေပမာလောင်ဝမ်းထဲမှာလောင်နေတယ်မလောင်ဘူးလားတနည်းတနည်းမိလောင်လည်းရဲ့နဲ့ပြီးလွားရုပ်ကံနေရသေးပြန်တော့လည်းမိလောင်လည်းရဲ့သိကြရတယ်ဘယ်အချိန်မှန်းမိငိမ့်တာပါဒီလိုယုံကံရှာပွေလောက်ကိုင်းနေတဲ့တဏီကုံမှာမိလောင်လည်းနဲ့ပြီးနေရတဲ့ဘဝဒါကြောင့်မလို့လေပဲပုရုဇနောဥမ္မတကောဆိုပြီးတော့ပုရုဇဉ်မှန်သမျှကိုအယူလို့မခေါ်ဘူးလားလောကမှာပြောကြပါတယ်အယူမိဝိုင်းနေဆိုတာကိုအဲ့ဒီတုန်းကစကားလေးကိုဒီတရားတွေမနာရခင်တုန်းကတော့အယူဆိုတဲ့ပုဂ္ဂိုလ်ကိုပဲအာယုံပြုမိတယ်စိတ်မနှံ့တဲ့ပုဂ္ဂိုလ်ပြောခြင်းရပြောလုပ်ခြင်းရလုပ်ပြီးတော့မှကိုเจ้าကိုပြန်မသိတော့အောင်ကိုစိတ်၆ချမ်းနေတဲ့ပုဂ္ဂိုလ်အယူတော်ရောက်တဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်ကြီးရဲ့ဖြစ်ပြနေတဲ့အပြင်အသွင်လေးတွေကိုကြည့်ပြီးတော့မှ
ဩစီသမ်းမအောင်အယူမိဝိုင်းဆိုတာကတည်ပြီးတော့ကြောက်เสียကောင်းမှလာလို့ဘလို့လေးသိနေကြအခုတော့ပြန်ကြည့်လိုက်တဲ့အခါမှာမိမိတို့အလုံးသည်ပုရုဇဉ်နေဖြစ်နေခဲ့ရင်ပုရုဇဉ်မသည်မပါတဲ့တော့ပုရုဇဉ်နေရဲ့သန္တမတရားနာကြမှုကလည်းအာနေဉာဏ်ရောက်တဲ့အသည့်ကိုကိန်းအောင်လည်းပဲခန္ဓာဉာဏ်မဆိုင်ဘူးဆိုရင်အယားယားပေါ်မှာမြင်တိုင်းမြင်တိုင်းလည်းလောဘမဖြစ်ဘူးလားဖြစ်ပါရဲ့ဗျာဒေါသမောဟကောမဖြစ်ဘူးလားဖြစ်ပါရဲ့သောကပရိဒီဝါကောမဖြစ်ဘူးလားမဖြစ်ပါဘူးခင်ဗျအဲ့ဒါလိုဖြစ်နေသမျှအဲ့ဒီပုဂ္ဂိုလ်တိုင်းမှာမိလောင်မလောင်မဖြစ်ပါဘူးခင်ဗျဤပြန်တော်လဲဘလို့ပြေးမိလောင်လဲမဖြစ်ပါဘူးခင်ဗျရက်နေတော်လဲမဖြစ်ပါဘူးခင်ဗျထိုင်နေတော်လဲမဖြစ်ပါဘူးခင်ဗျတောက်ကြစားကြတော်လဲမဖြစ်ပါဘူးခင်ဗျဒါမြင့်အယူမိဝိုင်းနာကဟေခဏလေးအယူကသူ့ရဲ့စိတ်လေးမှန်သွားရင်ပျောက်တယ်လို့ဆိုရပင်နဲ့မိမိတို့ကြတော့နေတိုင်းနေတိုင်းကြည့်လိုက်စမ်းမှအမူအရာမရွေ့အချိန်မရွေ့မှမိတဟုံဟုံတောက်နေတာကကြောက်စရာမကောင်းဘူးလားမှန်ပါပါခင်ဗျာ။ဒါမြင့်အယူမိဝိုင်းဆိုတာဘသူ့ကိုပြောဘုရုဇဉ်ပုဂ္ဂိုလ်တွေမှန်သမျှသည်အယူမိဝိုင်းခံရမှာပဲ။ကြောက်စရာကောင်းလောက်အောင်လောင်မြိုက်နေတဲ့မိတွေကိုသတိပြုကြပါဆိုတာလေးကိုမိသတိပြုစိုက်ပုတ်တွေဆွဲပေးလိုက်ပြီ။မှန်ပါပါခင်ဗျာ။တနေ့တနေ့လောင်နေလို့နော်။မှန်ပါပါခင်ဗျာ။ကိုယ့်အိမ်မှာကိုကသမီးဟိုဟိုတွေကိုတင်နေတဲ့အခါမျိုးကြရင်ဒီမီးနဲ့နှီးကတဲ့နေရာမှာလောင်လွယ်တဲ့လောင်စာတွေကိုထားလိုက်ပြီးဆိုတာနဲ့ဟုတ်ခနဲ့ဟုတ်ခနဲ့ပြာကြအောင်မလောင်ဘူးလားမလောင်ပါဘူးအဲ့ဒီလောင်စာတွေကိုမီးလွယ်ရာကိုပို့ထားမယ်ဆိုရင်တော့စိတ်မချအောင်လားမချအောင်ပါဘူးအခုမိမိတို့မှန်လေးပဲအဲ့ဒီခန္ဓာကိုယ်ကြီးကလောင်စာကြီးနော်အဲ့ဒီလောင်စာကိုမီးနဲ့တွဲရင်မလောင်ဘူးလားမလောင်ပါဘူးအဲ့ကိုမကခန္ဓာဆိုတဲ့လောင်စာကြီးရထားပြီအဲ့ဒီလောင်စာကြီးရထားတဲ့နေရာမှာဟောမြင်လိုက်တဲ့ခဏမှမြင်ခန္ဓာလောင်စာတခုမပေါ်ဘူးလားမပေါ်ပါဘူးကြားလိုက်တဲ့ခဏမှကြားခန္ဓာလောင်စာတခုမပေါ်ဘူးလားမပေါ်ပါဘူးအဲ့ဒီလောင်စာလေးကိုမိမလောင်အောင်လို့ဘုရားရှင်ကိုယ်တော်မြတ်ကြီးကပေါ်လာတဲ့မြင်ခန္ဓာ၅ကောင်း၃ကောင်းပုဂ္ဂိုလ်မတ္တဝါမဟုတ်ဘူးယုံနာပေါ်တာဟိကြားခန္ဓာကလည်း၅ကောင်း၃ကောင်းပုဂ္ဂိုလ်တ္တဝါမဟုတ်ဘူးယုံနာပေါ်တာလို့မသင်ပေဘူးလားမသင်ပေပါဘူးအဲ့ဒါဒီမိလို့ရာကိုရောက်အောင်လို့ကိုကြီးကဲတင်ပေးနေတယ်ဆိုရင်မှန်ဘူးလားမှန်ပါပါဘုရားမိမိတို့တွေကအဲ့ဒါကိုသဘောမပေါက်တဲ့အခါကျတော့မြင်လိုက်တဲ့ခဏမြင်ခန္ဓာယုံနာလို့မမြင်ငါသားငါသမီးလို့မြင်လိုက်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့တန်တန်မှာမီးမဆွဲဘူးလားမှန်ပါပါဘုရားမြစ်တဲ့တန်ရာကျန်တော့မီးမတောက်သွားဘူးလားမှန်ပါပါလောင်စာနဲ့မီးဘာလိုက်လိုက်လို့တွဲလိုက်လို့မှန်ပါပါဘုရားတွဲရမှာလားခွဲရမှာမှန်ပါပါဘုရားဝေးတဲ့နေရာပို့ရမှာနော်ဝိရဏနေရာပို့ရမယ်ဆိုတော့မိတွေကကိုယ့်ရဲ့သန္တန်ကိလေသာတွေဖြစ်နေရင်လောင်ပါပဲမှန်ပါပါဘုရားကိလေသာတွေဖြစ်ရင်မှန်ပါပါဘုရားကိလေသာကဝန်းထဲမှာလောင်ပါမှန်ပါပါဘုရားအဲ့ဒီတကုံလုံးတကောင်လုံးကိုအမြဲမပြတ်ပြန်ကြအောင်လောင်နေတာကဇာတိမိကလောင်လိုက်သရမိကလောင်လိုက်မရဏမိကလောင်လိုက်ပတ္တိမိကြတော့ဘုရားရှင်တည်ပင်ဆောင်လို့ရသလားမှန်ပါပါဘုရားအယူမိဝိဘွားကလွတ်ကျင်ပါတယ်ဆိုရင်တော့ကိလေသာမိတွေမလောင်အောင်ဆော့ဆော့ရမှာတနေ့တနေ့သူနေတနေကြတဲ့အလူရှင်တွေပြန်ပြီးအာယုံပြုကြမိမိတို့စိတ်ကံတဲ့အလူတွေတူကြတယ်ဆိုတာလည်းပဲဒီအလူတွေကိုတူနေတဲ့ကောင်းမှုကုသိုလ်တွေသည်ဘာလို့ထားလဲမိရင်ကိုယ်ခန္ဓာအိမ်ထဲမှာတနေ့တနေ့မငြိမ့်နိုင်တော့အောင်ကိုလောင်နေတဲ့မိလောက်ခန္ဓာတဲကရတဲ့၍ဆွဲထုတ်တယ်လို့မှတ်ထားမှန်ပါပါဘုရားအိမ်ထဲမှာလောင်နေတဲ့မိတွေတဟုံတောက်နေပြီဆိုရင်ကိုယ်နိုင်တဲ့လောက်လေးကိုရွှေ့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 ပြီးတော့မိလို့တဲ့နေရာကိုပို့ထားမယ်ဆိုရင်အဲ့ဒီပစ္စည်းတွေကိုအတွက်အသုံးမကျဘူးလားတနေ့တနေ့ကိုမကစားဖို့ရှာရတယ်ဝတ်ဖို့ရှာရတယ်နေဖို့ရှာရတယ်စုဆောင်းနေရတယ်လူချင်းတတ်မဲ့မှုတဲ့ရှာနေသမျှလောဘမီးတွေမလောင်ဘူးလားအဲ့ဒီဥစ္စာပစ္စည်းကိုတတ်တတ်မဲ့မဲ့နဲ့စုဆောင်းနေရင်လည်းမီးငိမ့်တာလားလောင်တာလားအဲ့ဒီဥစ္စာပစ္စည်းတွေကိုတတ်မဲ့မှုတွေကစွန့်ပြီးတော့မှအခုလိုစွန့်နိုင်တဲ့ပက္ကံတွေထူလိုက်ကြတယ်ကောင်းမှုကုသိုလ်မျိုးစေ့တွေပြုလိုက်ကြတယ်အဲ့လိုပြုလိုက်တာဒီဘာလို့ထားလဲမေးရင်မီးလွတ်တဲ့နေရာကိုပို့ထားတာဘယ်လိုလဲတော့မီးလွတ်တဲ့နေရာကိုပို့ထားတာလူကျင်တတ်မဲ့တဲ့လောဘကလောင်မှန်တော့အဲ့ဒီလူကျင်တတ်မဲ့တဲ့ဥစ္စာပစ္စည်းတွေတဲကမိမိကရတဲ့ရွေးကိုအနေငယ်လေးအနေငယ်လေးကိုအခုကိုဆွမ်းနိုင်တဲ့ဘက်ကနေလူနေလူနေတယ်ဆိုတာကမီးလောင်ခန္ဓာအိမ်တဲကဘာလို့ထားဆွဲထုတ်လိုက်တာလူနေတန်းနေတယ်ဆိုတာတွဲထုတ်နေတာသီလတရားတွေစောင့်နေနေတယ်ဆိုတာဘာဝနာကုသိုလ်တွေပွားနေတယ်ဆိုတာ
မိမိတို့ကဘာဝနာကုသိုလ်တွေပွားတယ်ဆိုတာကစွဲထုတ်ယုံနေမဟုတ်ဘူးမိကိုပါငြိမ့်စီတာဒါနကုသိုလ်ကစွဲထုတ်နေတာနော်သီလကုသိုလ်ကစွဲထုတ်နေတာယန္တိယတိကိုစွဲထုတ်တဲ့နေရာမှာမိလွတ်ရာကိုပိုးလို့မပြောဘူးလားကိုကဥစ္စာပစ္စည်းကိုတော့လူကျင်လုံးလို့အဲ့ဒီမိတောက်ဒီကြားတဲ့ကနေစွဲထုတ်ပြီးတော့မှမိနဲ့နေတဲ့နေရာမှာပဲပစ္စည်းများရအောင်ဆိုပြီးခတ်ဝဲဝဲမဖို့နိုင်တဲ့အတွက်ကြောင့်မလို့အနည်းလေးမှထားထားပြီးတော့အထက်ကပစ္စည်းကြီးပြည်ဝင်ယူလိုက်ဒီနေရာပုံထားလိုက်ဆိုတော့အဲ့ဒီမိကနေတဲ့အခါမှာအလွဲတကူလေးများကူလာခဲ့မယ်ဆိုရင်သိချရပါမလားပို့မယ်ပို့ရင်ဘယ်ကိုပို့ရမလဲမိလို့ရပို့ရမှာအခုလေဒါနကုသိုလ်နဲ့ဆွဲထုတ်လိုက်ပါလေဆွဲထုတ်ပြီးတော့မှလူချမ်းသာနတ်ချမ်းသာပြန်လို့ခြင်းနဲ့ဆိုရင်လူခန္ဓာနတ်ခန္ဓာပြန်မရဘူးလားညရင်မိလောင်ခံရအောင်မေလူနေတန်းနေတဲ့နေရာမှာတော့မိလို့တဲ့နေရာကိုပို့တာလူခြင်းနဲ့တဏှာလေးကလူချမ်းသာလူခြင်းနဲ့ဆိုရင်မိလို့ပါမလားနတ်ချမ်းသာလူခြင်းနဲ့ဆိုရင်ဟောကို့မှာကမိကလည်းလောင်စာနဲ့မိတွဲနေခြင်းလဲပြစ္ဆုတ်ကံလောင်အောင်ပါအနာဂတ်သန္တရာမှာလဲငြိမ်းမရအောင်လို့ထပ်ဆင့်ပြီးတော့လောင်အောင်မယ်ဆိုရင်တော့ကိုယ်ဆွဲပို့တဲ့နေရာမှာလွတ်လို့လားမလွတ်လို့လားမလွတ်ပါဘူးပို့မယ်ပို့ရင်ဘယ်ကိုပို့ရမှာလဲအမြင့်မိသရီပြုတ်နိုင်တဲ့ပုဂ္ဂိုလ်ကတော့မိလွတ်ရရောက်မှာပဲနော်မိသရီမပြုတ်နိုင်တဲ့ပုဂ္ဂိုလ်ကတော့မိလွတ်တလုံးလုံးလုံးနဲ့ပြန်ပြန်ပြီးအလောင်ခံရတာကြီးဒီတဘွားလေးလားဘဝတိုင်းလားကိုယ်ခန္ဓာကိုယ်ထဲကနေပြီးအခုလိုလူနေတန်းနေတာသည်ဒါကွာတဲ့မိလောင်ရင်ခန္ဓာကြီးထဲကနေဆွဲထုတ်နေတာလို့သင်တော့သင်ပေးသားပဲအလောဘနဲ့ဆွဲထုတ်တဲ့အတွက်ကြောင့်မလို့ဒီပုဂ္ဂိုလ်ဒီမိလောင်အခန္ဓာကိုယ်ထဲကတော့တခုတော့ရအောင်ဆွဲထုတ်လိုက်ပြီးဒီကောင်းမှုကုသိုလ်ကိုကြောက်ခံပြီးတော့မှလူဘဝလူချမ်းသာလူစည်းစိမ်နတ်ဘဝနတ်ချမ်းသာနတ်စည်းစိမ်ဓာတွေကိုတောင့်တတက်မဲ့ပြီးလူနေအောင်မယ်ဆိုရင်လူချင်းတက်မဲ့တဲ့လောဘမပါပြန်ဘူးလားလောင်စံနေပြီတွဲသွားပြန်ပြီတမင်းသူဒီပို့တော့ပို့တယ်မိလွတ်ရဲ့လားဟောမိမလွတ်တဲ့အပြင်ကိုကိုယ့်ရဲ့အနာဂတ်တန်ត្រာမှာလူချမ်းသာနတ်ချမ်းသာဖြစ်တော့လဲခန္ဓာရမရသာတိဇရမရဏဆိုတဲ့မိဒီလောင်မလောင်ဒီပေါ်မှာတတ်ရတတ်မဲ့တန်ရနေတဲ့တဏ္ဍမတိတဲ့အဝိဇ္ဇာစက္ကစက္ကဖုံးနေအောင်မယ်ဆိုရင်ကိလေသာမိတွေဟာရင်ထဲမှာတော့မလောင်ဘူးလားအကုန်လုံးပြာကြအောင်လည်းပဲမလောင်ဘူးလားအဲ့ဒါလို့အလောင်ခံရတာဒီဘာကြောင့်ပါလဲမိလွတ်ရာမပို့နိုင်လို့ဘယ်လိုလဲတော့အခုလည်းပဲကိုကပတ်ဝန်းကျင်ကိုသတိထားလိုက်ဟောကိုတခုခုကိုမိနဲ့အလုံးလုံးနေတယ်အဲ့ဒီနေရာလေးမှာဓာတ်စီရှိနေခဲ့ရင်သိထားရမလားလောင်စာစီရင်ရှိရင်သိချရမလားဘာဖြစ်လို့နီးနေလို့နီးနေလို့အဲ့ဒီနီးနီးလေးမှထားပြီးသွားလုပ်နေရင်သိမချဘူးနော်လွတ်ရမှာလုပ်မယ်ဆိုရင်တော့မိဘေးကင်းတယ်ပေါ့မိဘေးကင်းရင်နဲ့အဲ့ဒီမိလောင်တဲ့ဒဏ်ရာကနေလွတ်မြောက်တဲ့အတွက်မချမ်းသာဘူးလားအခုလည်းမိမိတို့တွေမှာတနေ့တနေ့ဟောဒီကိလေသာမိတွေကဝမ်းထဲမှာလောင်ပြီးတော့မှကိလေသာတရားတွေကိုသိမ့်သွင်းထားတဲ့မိမိတို့၊မွေးထားတဲ့မိမိတို့၊ပေါင်းသိမ့်ထားတဲ့အာလုံးသောသရတင်ကြီးရဲ့တန်တန်မှာဝင်ရောက်ထားမဲ့ဆိုရင်မိတွေကဝမ်းထဲမှာတဟုန်တောက်။အဲ့ဒီတောက်နေတဲ့မိတွေကိုမငြိမ့်နိုင်ဘူးဆိုရင်တော့အနာဂတ်တန်တရာမှာဇာတိမိပြန်မလောင်ဘူးလား။ဇရမရဏမိကပြန်မလောင်ဘူးလား။တန်တရာတစ်ချောင်းလုံးမှာမိငြိမ့်ခဲ့တာလောင်ခဲ့တာ။အလောင်ခံခဲ့ရ။နေပြန်တော့လေမိလောင်လေရဲ့နေတယ်။သေးပြန်တော့လေမိလောင်လေသေးတယ်တဘွားရဲလားဘွားတိုင်းလားဘွားတိုင်းဖြစ်နေတဲ့အဖြစ်ကြီးသည်အလွန်ကိုစိုးပါလားဆိုတာကိုအခုသတိပြီးတော့မှသိတာလားနော်ဒီလိုဆိုရင်မိမိတို့ကမိတွေကိုသတိပြုဆိုတာကကိလေသာတွေလာမယ်ဆိုရင်မိမလောင်ဘူးလားကိလေသာတွေလာခွင့်မရရင်မိလောင်ပါဦးမလားအမြင့်မိသတိပြုဆိုတော့ဘာတွေကိုကိုကမနာရအောင်လုပ်ရမှာမိနဲ့လှုပ်လှုပ်တဲ့ပုဂ္ဂိုလ်ဒီလောင်စာစီတွေကိုကိုယ်အနားမှာမထားရင်စိတ်ချရသလိုပဲအခုလည်းပဲမိမိတို့ရဲ့တဏ္ဍာမှာဖြစ်ပေါ်လာတဲ့ဓဝရ6ပါးကအစုကံယုံနံနေအပေါ်မှာဓာယုတ်တဏ္ဍာလို့ခရီးသင်ပေးတဲ့အတိုင်းဒီယုတ်ဒီနံဒီပင်ဖြစ်ပြီးပြည့်နေတဲ့မမြဲတဲ့အနိစ္စအစင်းရတဲ့ဒုက္ခအဆုံးမြတဲ့အနတ္တသင်ပေးတဲ့တရားကိုဉာဏ်လိုက်နိုင်ရင်ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာကိလေသာတရားတွေကိုဝင်ခွင့်မရတဲ့အတွက်ကြောင့်မလို့
မိမလောင်အောင်သတိပြုတဲ့အချက်တည်းခို့အတွက်ခရင်ပေါက်သွားဦးလားဟုတ်ပါဘူး။ဒါမြင်မိသတိပြုဆိုတာကဘာမဝင်အောင်ဒီကိလေသာတွေကဝမ်းထဲမှာမလောင်လားလောင်လားဟုတ်ပါဘူး။ဩလောင်သာဆိုတဲ့တရားကခန္ဓာကိလေသာဆိုတာကမိအတိတ်ကလည်းပဲကိလေသာဆိုတဲ့မိတွေနဲ့ဩခန္ဓာမနေခဲ့ရဘူးလားဟုတ်ပါဘူး။အဲ့ဒီမိတော့တွေကိုကိုကမငြိခဲ့တဲ့အတွက်ယနေ့ခန္ဓာလောင်သာကြီးပြန်မရဘူးလားမရပါဘူးခင်ဗျာတက္ကသပီကိလေသာတွေနဲ့ထပ်ပွားလိုက်တဲ့အတွက်မိနဲ့လောင်သာမတွဲပြန်ဘူးလားမရပါဘူးခင်ဗျာအနာဂတ်တဏှာမာနေပဲတည်ုံလောင်သာကမကြုံနေဘူးလားမရပါဘူးခင်ဗျာမငြိမ့်ပါဘူးမလားမငြိမ့်ပါဘူးခင်ဗျာအတိတ်ကလည်းလောင်ခဲ့တာမရပါဘူးခင်ဗျာပစ္စုပန်မှာလောင်သာကြီးကရှိနေတယ်မရပါဘူးအဲဟောဒီပစ္စုပန်မှာပဲထပ်ပြီးတော့ကိလေသာမိတွေကိုပြိုးပြန်တယ်လောင်သာနဲ့မိမတွဲဘူးလားမရပါဘူးအနာဂတ်သန္တရာမှာဒီမိတွေလောင်ပြီဆိုရင်ဟောလောင်စာကလည်းတက်တက်ပြီးတော့လူခန္ဓာတက်ခန္ဓာပြမခန္ဓာအပင်၄ခုခန္ဓာပြန်ရပြီဆိုလောင်စာတွေကဆက်မထည့်ဘူးလားမထည့်ပါဘူးခင်ဗျာသန္တရာတို့ဆောင်ဦးကြည့်စမ်းမိငင်းခဲ့တာလားလောင်ခဲ့တာလားမထည့်ပါဘူးခင်ဗျာအခုပစ္စုပန်မှာလည်းတရားမနာတရားမထုတ်ရင်လောင်နေဦးမှာလားအခုသတော်စင်များကမိတွေကိုသတိပြုပြီးတော့မလောင်ရအောင်လို့လာထိန်တာလားမိငင်းဖို့လာတာလားမငင်းဖို့လာမလောင်ရောင်နဲ့မလောင်အောင်ကိုတားယုံတားဖို့မဟုတ်ဘူးငြိမ့်သက်ဖို့လာတာငြိမ့်သက်ဖို့လာတဲ့အတွက်ကြောင့်မလို့ယနေ့ဝိပဿနာလုပ်ကိုမလုပ်ဘူးလားအလုရှင်သီတိတွေအာယုံသွန်းနေတူတယ်နေသွန်းနေတူတယ်အခုလိုမိမိတို့ရှစ်ပြပြိကရာတွေစုံလင်းစွာလှုပ်ပြီးတော့သိက္ခာတရံကံရှင်ပြုအစရှိတဲ့အလူတွေကိုမျိုးစုံလှုပ်ကြအဲ့လိုလှုပ်နေကြတဲ့အလူအလောဘဆိုတဲ့တရားကိုယ်ရင်ထဲမှာကိန်းအောင်စောင့်ရှောက်နိုင်ရင်လောဘဆိုတဲ့မိကိုလည်းပဲအနာမှာကတ်လို့မရအောင်လို့ခွာထားတာနဲ့တူမတူဘာကြောင့်လဲပြီးတော့ကိလေသာဆိုတဲ့လောဘတွေလာရင်လောင်စံနဲ့တွဲသွားတာနဲ့လောင်တော့မှာနော်အခုတော့လောင်စံဆိုတဲ့ခန္ဓာကိုယ်ကြီးကိုရထားပြီးတော့မိတော့တင်မတော့အောင်ဆိုပြီးအလောဘနဲ့ယနေ့လူကျင်တက်မဲ့မှုတွေကိုပယ်ပြီးတော့လူနေတန်းနေတဲ့အလောဘလေးကိုယ်စိတ်ထဲမှာနေရာယူရင်ဒီနေရာမှာဟိမိလွတ်တဲ့နေရာလေးပေါ်မသွားဘူးလားဒီပစ္စည်းဒီကိုပိုင်ပစ္စည်းတော့လွတ်အောင်ပို့ထားတဲ့ပုဂ္ဂိုလ်ရဲ့ကိုပိုင်ပစ္စည်းအဲ့ဒီပစ္စည်းဆိုတော့ကိုအသုံးချလို့မရဘူးလားရပါဘူးလောကသန္တရာမှာကြီးပွားချမ်းသာဖို့အထောက်ပံ့ကောင်းအနေနဲ့သူကဆောက်ရှောက်နေမယ်ပစ္စုပန်မှာလည်းလောဘမိလေးတွေကိုအနားမှာမကတ်နိုင်အောင်ဆိုပြီးခက်ခွာထားတာနဲ့တူတယ်ပေါ့တော့တော်လည်းငြိမ်းလာမိရင်တော့မငြိမ်းသေးဘူးမိမလောင်သေးလို့ငြိမ်းနေတာပဲရှိသေးတယ်ငြိမ်းနာလားငြိမ်းနာလားငြိမ်းနာပါဘုရားဟောအလောဘလေးနဲ့လှူလိုက်ခြင်းလောဘဆိုတဲ့လူကျင်တက်မဲ့မှုလေးကိုပယ်ရှားကြတဲ့အတွက်ကြောင့်မလို့ဒီမိလေးခဏငြိမ်းနေတယ်ငြိမ်းသွားတာတော့မဟုတ်သေးဘူးကဲလူကျင်တန်းခြင်းလေးကိုကနေပြီးသွားပြီအဲ့ဒီအုပ်ဆံပစ္စည်းလေးတွေကိုပြန်ပြီးကြည့်လိုက်တဲ့အခါကျတော့မိမိရဲ့တန်တန်မှာလူကျင်တက်မဲ့နှစ်သက်တဲ့တရားပြန်မကိန်းဘူးလားလူတဲ့စိန်လေးတော့ငြိမ့်တလူလူနဲ့တကယ်တမ်းကျတော့ငြိမ့်နေတာအဲ့ဒီအလူပွဲတွေပြီးသွားတဲ့အခါမှာကိုယ်ဥစ္စာပစ္စည်းလေးတွေကိုပြန်ပြန်ပြီးတော့ကြည့်ပြီးတာယာတက်မဲ့နေရင်လူချင်းတောက်တပြီးတော့နှစ်သက်နေရင်ဒီပုဂ္ဂိုလ်ရဲ့တန်တန်မီးပြန်မလောင်ဘူးလားလောင်ဦးမှာပဲလူနေတဲ့အချိန်ကမှာကိုပဲဒီခန္ဓာကိုယ်ကြီးကိုအာယုံပြုပြီးတာယာတက်မဲ့တာယာပြီးတော့ဩရုပ်ရည်စင်းလေးလှခြင်းသားတို့ကိုယ်ခန္ဓာတွေကိုအသိဉာဏ်ခြင်းသားတို့ကြည့်ကောင်းကျင်သားတို့ကိုသားကိုသမီးနဲ့တိုက်တိုက်ဝုံပြောဆင်ကျွေးအနာကတန်တရာမှာလက်တွဲပြီးတော့ခြင်းခြင်းသန်းတည်ကျင်သားတို့စသည်စသည်တို့ကကိုယ့်ရဲ့တန်တံမှာများပေါ်ပေါက်လာပြီးတော့အာရကျင်းလို့ဝမ်းမြောက်လို့တာယာသွားပြန်ခြင်းလည်းပဲဟောအာလောဘနဲ့ငြိမ်းချအောင်လို့ကိုကခွာထားတဲ့လောဘလေးသည်ထပ်ခနဲ့လာကိုက်ပြီးနှောင်လိုက်ချာကိုမသိပြန်ရင်လည်းဒီပုဂ္ဂိုလ်မှာလောင်စာနဲ့မီးပြန်မတွေ့ဘူးလားအကြောင်းမလို့ဒီဒါနကုသိုလ်သည်ငြိမ်းနာပဲရှိသေးတယ်ငြိမ်းအောင်မလုပ်နိုင်သေးဘူးလုပ်နိုင်ရလားမလုပ်နိုင်သေးဘူးအခုလိုကောင်းမှုကုသိုလ်တွေပြုနေတာသည်ရတဲ့၍ဆွဲထုတ်တာတော့မှန်ပါတယ်မီးငြိမ်းအောင်မလုပ်နိုင်သေးဘူးသီလကုသိုလ်တွေကမဆောင်ထိန်ဘူးလားသီလကုသိုလ်တွေဆောင်ထိန်နေမေတ္တာမေတ္တာပြီးပွားနေကြတယ်အဲ့ဒီပုံကိုယ်တွေလည်းပဲဒေါသမီးတောက်တွေကိုဟိခိတခန္ဓာခွာစားပြီးတော့အဒေါသလေးနဲ့ငြိမ်းအေးအောင်ကိုယ့်ရဲ့တဏ္ဍာမလှုပ်ထားသည်အဲ့ဒီလိုလှုပ်ထားပြီးအေးချမ်းတဲ့ဘဝတန်ရာတဲ့ဘဝညံ့ညောင်းတဲ့ဘဝလေးကိုအာယုံလေးပြုပြပြီးတော့မှဒီကုသိုလ်ရဲ့ကောင်းမှုအရှင်စော်ကြောင်းလူချမ်းသာလူကြီးစိတ်နဲ့ချမ်းသာနဲ့စိတ်စိတ်ကိုပြန်လဲတောက်တလိုက်ရင်ငြိမ်းနေရာကနေပြန်လောင်အောင်ပါ
ဒါမြင်သီလကုသိုလ်တွေတမထကုသိုလ်ဆိုတဲ့မေတ္တာတွေပို့နေတဲ့အရာတွေဒါလေးတွေကလည်းမိမိတို့ရဲ့သံတမ်းမှာမိတော့တွေကိုငြိမ့်နိုင်အောင်လို့သူကနေပြီးအပိဓာန်ကျိုးစားနိုင်လားမေးရင်မကျိုးစားနိုင်သေးဘူးတခြားလားငြိမ့်အောင်လုပ်တာလားဒါမြင်ငြိမ့်နေဆိုတော့သိချပါမလားသိမချင်ရသေးဘူးတတိလက်လွတ်သွားတာနဲ့ကိုကိုကျိုးနေတော့မှာဘုရားတော်ကမိလို့ရကိုပို့ထားတဲ့လောင်စာတတိမထားပဲအဲ့နာရောက်မှမိသွားချင်းမိတယ်ဆိုရင်ဟုတ်ခနဲ့လောင်အောင်ပါအခုလည်းပဲကိုကညင်အောင်ထားလိုက်ပြီးကပ်ကွာလေးဝေးအောင်ပို့ထားလိုက်ပြီးပို့ထားပြီးတော့မှလူချမ်းသာပြန်တန်းတလိုက်ရင်ဘုရားတော်ကတတိလက်လွတ်လေးသွားပြီးတော့မှအနားမှာမိချင်းလေးချစ်လိုက်မိတယ်လို့ဝေးကွာတဲ့နေရာလေးမှာပို့ထားရတဲ့အဲ့နာရောက်အောင်သွားပြီးတော့မှမိချင်းမိလို့လောင်ခံရတယ်လို့ပဲကိုလည်းပဲအခုကြည့်လွတ်အောင်တော့ပို့တော့ပို့လိုက်သားပဲသို့တော်လည်းပဲတတိလက်လွတ်နဲ့မစင်မချင်းပြုတ်မှုမလိုက်တဲ့အချက်လေးကလူချမ်းသာပြန်တောင်းတရင်နတ်ချမ်းသာပြန်တောင်းတရင်မီးလောင်အောင်မယ်ဆိုတာမသေးကြဘူးလားမသေးပါဘူးခဏိတော်စင်များပို့မဲ့ပို့ရင်ဘယ်ကိုပို့ရမီးလို့ရကိုပို့ရမယ်ဒါကြောင့်မီးတတိပြုတ်ကြပါကိလေသာမနှမြမီးဒီကိလေသာတွေကိုအဝင်မခံရရင်မီးလောင်ပါမလားအခုလူနေတဲ့အာလောဘတွေရှိနေတဲ့အချိန်ရှိနေတဲ့အချိန်ကမှဖြက်ကနေဖြက်ကနေခေါင်းပြူထွက်လာတာလေးကိုမိမိကတတိလက်လွတ်နေမယ်ဆိုရင်အလောက်ခံရအောင်ပါဒီကားတွေသမီးနဲ့ချစ်ချစ်ငင်ငင်ပြောပြောရှင်ပြုံးပြုံးပြုံးနဲ့ဟောနောင်လေးပဲလက်တွဲကျင်ပါတယ်တွေ့ကျင်ပါသေးတယ်ကိုကပြောကျင်ပါသေးတယ်ဆိုရင်အဲ့ဒါကပါလေမီးလောင်သွားတာလူနေတန်းနေတာကမီးလို့ရပို့လိုက်တာသိချင်ရလားအခုသိကြရအောင်ဆိုပြီးတော့သီလကုသိုလ်ကိုမဆောင်နိုင်ဘူးလားအားတော့ကောင်းပါလေဒါနကုသိုလ်ကိုမှရှိတယ်သီလကုသိုလ်ကိုမှရှိတယ်အာလောဘအာဒောသနဲ့တက်ဆွန်းတမြရေးမိလို့ရကိုပို့တော့ပို့ထားပါတယ်သို့တော်လည်းပဲဉာဏ်သိတာမသိခဲ့လို့ဝိပဿနာတွေကိုမကျိုးစားထားဘူးဆိုရင်ဒီခန္ဓာအပေါ်မှာဒုက္ခအဖြစ်တွေမြင်မှာမလားသာယာပွဲတွေကိုပြန်နှလုံးသွင်းမိပြီဆိုရင်အဲ့ဒီဒါနကုသိုလ်ဒီသီလကုသိုလ်ကိုအကြောင်းခံပြီးတော့လူတန်းတာတဲ့မိလေးကိုလွတ်ရပို့ထားတဲ့နေရာမှာလွတ်လောက်တယ်လို့ထင်ရပင်နဲ့ဖြတ်ခနဲ့ပြန်ပြီးတန်းတာတောင့်တပြီးလိုချင်တတ်မဲ့တဲ့ဒီလူနေတန်းနေတဲ့ကိုယ့်ရဲ့လူဝဲပစ္စည်းတွေဒီကိုယ့်ရဲ့ရှိမောက်ပါပဲစုံစုံပြည့်စည်သွားလို့ဝမ်းနဲ့ပဲနဲ့ဖြစ်ရင်တခြားလားလောင်စာနဲ့ပြီးတွဲပြန်လာလားဆံမျိုးကမရှိဘူးလားလူနေလူနေကြားထဲမှာကိုဖြစ်တတ်တယ်နော်ကောင်းတဲ့ညသီလကုသိုလ်ရှိပါနဲ့အဲ့ဒီကုသိုလ်လေးတွေရှိပင်နဲ့ကိုယ်မှာကမေတ္တာတွေကမေတ္တာတွေထားပြီးတော့မှမေတ္တာဆိုတာကလည်းကိုယ့်ရဲ့တန်တန်မှာငြိမ်းချမ်းအောင်မလုံနိုင်သေးရင်ကိုယ့်ရဲ့အမြင်မကြီးကိုယ့်ရဲ့စိတ်ဆိုးစိတ်ပြက်ပြီးတော့ရံပြစ်ထားတဲ့ရံသူတွေ့လိုက်ပြီဆိုတာနဲ့အဲ့ဒီအလူပွဲမှာကိုပဲချက်ချင်းချက်ချင်းမလောင်နိုင်ဘူးလားဒါဘုရားရှင်ကိုလိုမြတ်ကြီးကမိတ္တိပြုပါသောတာဖြစ်လာရင်လောင်တော့မယ်လောဘဖြစ်လာရင်တမင်ဓာရီကိုကိုကသတိပြုနိုင်တယ်ဆိုရင်တော့လောင်ပါမလားမလောင်ပါဘူးဗျာ။လောဘဖြစ်တာကိုဖြစ်မှန်းသိရင်မလောင်တော့ဘူး။ဒေါသဖြစ်တာကိုဖြစ်မှန်းသိရင်မလောင်ပါဘူးဗျာ။တခြားလားမိတ္တိပြုနေတာလားမမိတ္တိပြုခြင်းမှာလဲဆိုရင်ဘာလို့ရမလဲမေးရင်အဲ့ဒါတွေကိုငြိမ့်သက်နိုင်တဲ့ဝိပဿနာဝိပဿနာလို့ကိုလုပ်တယ်ဆိုရင်ခန္ဓာမှာပေါ်တဲ့တရားလေးတွေရဲ့အစုကံကိုတစ်စိတ်မမတ်ကြည့်နိုင်တဲ့အခြေရုပ်တရားလေးတွေပေါ်လာနံတရားလေးတွေပေါ်လာအခုလိုလူကျင်တတ်ခြင်းနဲ့ကုသိုလ်စေတနာဒါလေးတွေဒီပဲအစုကံမဟုတ်ဘူးလားလူကျင်တတ်ခြင်းနဲ့ကုသိုလ်စေတနာလည်းအစုကံမေတ္တာတွေဒါမေတ္တာတွေပေါ်နေတဲ့အာရောဒါလည်းအစုကံဒီအစုကံတရားတွေဒီဖြစ်ပြီးရင်နက္ခတာအတိညာဉ်သိပြီလက်လက်ဆန်းမှာအဲ့ဒီတရားလေးတွေရဲ့ဖြစ်ချင်းပြည့်ချင်းကိုမြင်နေတဲ့အတွက်ကြောင့်မလို့ဒီပုဂ္ဂိုလ်ရဲ့တန်တန်မှာဩကောင်းတာနဲ့ဖြစ်ဖြစ်မကောင်းတာနဲ့ဖြစ်ဖြစ်ဘာတစ်ခုမှအတုံးမကြပါလားဆိုတော့သာယာပွဲတွေမကင်းသွားဘူးလားအဲ့ဒါစီပင်မိငိမ့်နေတာပါလောဘမိတိငိမ့်အောင်ဒေါသမိတိငိမ့်အောင်မောဟမိတိငိမ့်အောင်အဲ့ဒီမိတွေကိုငိမ့်ကျင်ပါတယ်ဆိုရင်ကိုယ်တန်တန်မှာဝိပဿနာဉာဏ်သိမှနော်ဒါကမိငိမ့်ရဲ့အလုံးကိုယ်ကငြိမ်းတာပဲရှိသေးတယ်ငြိမ်းအောင်လုပ်နိုင်ပြီလားမလုပ်နိုင်သေးဘူးငြိမ်းအောင်ပဲလုပ်နိုင်သေးတာဘာကြောင့်လဲမေးတော့ဒီအသိဉာဏ်သာမရှိဘူးဆိုကုသိုလ်လုပ်ပြီးတော့လေလူချမ်းသာလက်ချမ်းသာဂျမချမ်းသာဆိုတဲ့စီးစိမ်ဥစ္စာချမ်းသာတွေကိုတက်မဲ့တဲ့ကလာကဖြတ်ခနဲ့လာအောင်ပါပဲလူနေတန်းနေတဲ့ခိုက်တံမှာအမြင်မတော်ရင်လည်းပဲစိတ်ဆုစိတ်ပြက်ကဖြတ်ခနဲ့လာအောင်ပါပဲအဲ့ဒီလိုလာမင်းဆိုရင်ဒီပုဂ္ဂိုလ်မှာငြိမ်းရာကနေပြတ်တော့သွားပြီ
ဝိပဿနာပညာရှင်းလိုက်ပြီဆိုတာနဲ့ဩကိုယ့်ရဲ့အမြင်အာရုံပေါ်မှာကောင်းတာမြင်မြင်မကောင်းတာမြင်မြင်အစဉ်တရားဒီရုပ်ဖြစ်ပြီးရင်ပြည့်မြင်သိသိကြားသိသိပြီးဖြစ်ပြီးရင်ပြည့်အရှိတဲ့အသည့်ကိုကိုက်အောင်ကြိုးစားလိုက်တဲ့အတွက်ကြောင့်မလို့လောဘနဲ့မလားဒေါသနဲ့မလားမောဟနဲ့မလားသောတာပိတိဝါလေးနဲ့မလားဆိုတော့မီးမငြိမ်ဘူးလားဩမီးလို့ရကိုပို့တဲ့နေရာမှာငြိမ်တဲ့ငြိမ်အောင်ပို့နိုင်အကောင်းဆုံးပဲနော်ပို့တော့ပို့ပါနဲ့စိတ်မချတဲ့နေရာပို့ထားရင်ဖြစ်ပါမလားလူချမ်းသာလူကျင်သေးတယ်ဆိုရင်စိတ်ချရလားလက်ချမ်းသာလူကျင်သေးတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီမိလို့ရပို့နေတာမဟုတ်ဘူးနော်မိလို့ရပို့ကျင်ပါတယ်ဆိုရင်လက်ရှိခန္ဓာကိုယ်ရဲ့ဒုက္ခသစ္စာလို့မြင်ရမယ်အနာဂတ်သံသရာရမယ်လူချမ်းသာလက်ချမ်းသာလည်းဒုက္ခသစ္စာလို့မြင်ရမယ်အဲ့လိုမြင်ပြီဆိုရင်ဒီဒုက္ခကလွတ်လို့တဲ့ဉာဏ်လေးတည်ပင်ဒုက္ခတွေကိုတောက်တမှုကင်းမသွားဘူးလားကင်းသွားရင်ဗာမီးငြိမ့်သွားလောဘမီးအဲ့ဒီပေါ်မှာကိုကသုံးချုပ်ပြက်စီးသွားနေပြီကြောက်ကြပြီးတော့မှပူပန်တဲ့ဒေါသကိုရှိရုံမလားမရှိရင်ပဲမင်းငြိမ့်မယ်အမှန်ကိုသိတဲ့အတွက်မောဟမီးကငြိမ့်မငြိမ့်တမ်းမြင့်မီးတွေကိုငြိမ့်တဲ့နေရာမှာခန္ဓာဆိုတဲ့မီးလောင်အိမ်ထဲကနေပြီးတော့ဟောဒီဝိပဿနာအသိဉာဏ်လေးသာကဲလိုက်စမ်းမှနေရာယူလိုက်စမ်းမှငြိမ့်လို့ရသွားပြီဘုရားရှင်ကိုရောမြတ်ကြီးကပြောခဲ့တဲ့အတိတ်တခုကပညာရှိသူတော်ကောင်းတို့ရဲ့အလူကံပုဂ္ဂိုလ်ကောင်းတွေကိုသင်သင်ကြည်ကြည်ရအောင်လို့ကြိုးစားပြီးလူရန်တဲ့အလူပွဲမှာပစ္စည်းကဗုဒ္ဓခြေကြီးကနေပြီးတော့မှအိန္ဒိယမိတောင်တဲ့အခါမှာအဲ့ဒီအိန္ဒိယကရသည်ဆက်ထုတ်လိုက်နေတာဒီဒါအိမ်ပိုင်ရှင်ရဲ့ပစ္စည်းလို့ဒီဥပမာလေးပေးလိုက်တာအဲ့ဒါကိုအခုချိန်ကမှပြန်ပြီးတော့မှမိတောင်နေတဲ့အိမ်ဆိုတာကတခြားမဟုတ်ဘူးဟိသုံးတရုံနဲ့မှလက်ရှိကြတဲ့တရဝါရီရဲ့ခန္ဓာဒီပါအိမ်နဲ့တော့ဒီကံတိုင်းမိလောင်အင်ကြီးသည်တနေ့တနေ့အမြဲတမ်းမလောင်မှုလားလောင်လားဝါရ၆ပါးထဲမှာကြည့်လိုက်ပါမျက်လုံးပေါက်ကလည်းပဲလောင်နေနားပေါက်ကလည်းနှာခေါင်းပေါက်၄ပေါက်လည်းကိုယ်ပေါက်မနှောပေါက်ကလည်းငိမ့်တယ်ကိုမရှိဘူးနော်အမျက်လုံးပေါက်ကနေကြည့်လိုက်မိမိတို့ရဲ့သံတန်မှာရှိနေတဲ့မျက်စိဆိုတဲ့အကြည့်တက်နေမြင်မြင်သမျှအာယုံအစင်ဥစ္စာပစ္စည်းကိုရင်တိုက်တာဒါလေးတွေကိုမြင်လိုက်တယ်။အဲ့ဒီမြင်လိုက်တဲ့ခန္ဓာလေးမှာပဲဒီအာယုံလေးတွေပေါ်မှာအာယုံပြုတ်ပြီးဘုရားရှင်ကိုရောမြတ်ကြီးသင်ပေးထားတာကဘာနဲ့ပါပေါ်တာ။ယုံနံပေါ်တာကိုဝိပဿနာဉာဏ်နဲ့ငြိမ့်တဲ့အလုံးမှာကိုယ်တန်တန်မတိထားဘူးဆိုရင်ဒီပုဂ္ဂိုလ်မငြိမ့်ပါမလား။ဘယ်လိုဆိုရင်မြင်လိုက်တဲ့ခန္ဓာလေးမှာလူကျင်တက်မဲ့လို့အာယုံလေးကကောင်းတဲ့နောက်ကိုပါသွားရင်မိလောင်မလောင်။ကဲကလောင်နာပါလေမျက်လုံးပေါက်ကလောင်ပါမျက်လုံးပေါက်ကလောင်ပါအဲ့ဒီလူကျင်လာတဲ့ပစ္စည်းလေးကိုတောင့်တတက်မဲ့နေတဲ့ဈာတဲ့ကနေတဝူးတယောက်ကနေပြီးတော့အနိုင်ကျင့်ယူသွားတာဖြတ်ယူသွားတာမြင်ဝင်းကိုမြင်လိုက်ရရင်ကိုယ်စိတ်ထဲမှာနှမျောတတ်တာဆုံးရှုံးတဲ့သဘောလေးတွေကိုရင်ဆိုင်လိုက်ရတဲ့အတွက်ကြောင့်မလို့တောကရင်မကျင့်တတ်မှုတွေဖြစ်ရင်ဒီပုဂ္ဂိုလ်ရဲ့တန်တန်မျက်လုံးပေါက်ကမီးမတောက်ပြန်ဘူးလားဩလူကျင်ဉာဏ်တော်လည်းမိတောက်တာပဲမကျင်တတ်တော်လည်းမိတောက်တာအဲ့ဒီအပေါ်မှာသို့ရင်သောကတွေဖြစ်ရင်လည်းမိတောက်တာပဲတမင်းလူကျင်လည်းပါဖြစ်တယ်စိတ်ပြက်လည်းပဲအမှန်ကိုမသိလည်းပဲစိုးရင်လည်းပဲကြောက်ကြပူပန်လည်းပဲတောက်နေတာပဲတနေ့လည်းလားနေ့တိုင်းပဲလားအဲ့ဒီမိလောင်ခန္ဓာအိမ်ကြီးကလည်းကြောက်เสียကောင်းလောက်အောင်ကိုတဟုံတောက်နေသည်အဲ့ဒီတောက်နေတဲ့ခန္ဓာကိုယ်ကြီးတဲ့ကနေယနေ့မိတ္တိပြုကြဆိုပြီးတော့တတိမပေးနိုင်ဘူးလားမိတ္တိပြုဆိုတာကအခုခန္ဓာရတဲ့သူတော်တဲ့အလုံးရဲ့ခန္ဓာဒီဘာနဲ့တူလောင်စာနဲ့တူတယ်ခန္ဓာကြီးကဘာနဲ့တူလောင်စာနဲ့တူတယ်အဲ့ဒီခန္ဓာထဲမှာဟေးအမျက်မပြတ်ဝန်းတွင်းမှာကင်းပြီးတော့လောဘဒေါသအစရှိတဲ့တရားတွေကင်းရင်မီးလောင်လာဘာနဲ့ပါတွေ့သွားလို့ဒါမြင့်ခန္ဓာဆိုတဲ့အရာကလောင်စာကိလေသာဆိုတာကမြင်တိုင်းမြင်တိုင်းမှာနှစ်သက်ရင်လည်းမလောင်ဘူးလားအခုတူနေတန်းနေတဲ့ခဏမှာကြတော့လူကျင်တက်မဲ့မှုလေးတွေကိုကြောခိုင်းပြီးတော့တူနေတဲ့အလူစွန့်နိုင်သမျှလူတဲ့အလူလေးတွေကရတဲ့ပြည့်ခန္ဓာအိမ်မီးလောင်တဲ့ကနေဆွဲထုတ်လိုက်ပြီကဲယနေ့ဒါနကုသိုလ်ပြုတဲ့ပုဂ္ဂိုလ်ဒီဘာလုပ်နေတာအတော်ဝိဝိကိုဆွတ်ထုတ်ရမှာနော်
တနည်းပြောရင်လောဘတွေမဖြစ်အောင်ဆွဲထုတ်လောဘဖြစ်အောင်ဆွဲထုတ်မိတဲ့ဆိုရင်အလောင်းခံရအောင်ပါတမ်းမြင့်လှူတယ်လှူတယ်ဆိုတာကလောဘကိုသိမ့်စီနိုင်လို့လှူတာအဲ့ဒီလှူတဲ့ကောင်းမှုကုသိုလ်တွေယနေ့အာဝံဆွလှူရင်အာဝံဆွလှူတဲ့ပုဂ္ဂိုလ်တွေခန္ဓာရင်မိတော်တွေတဲ့ကဆွဲထုတ်လိုက်ပြီနေဆွလှူတယ်ဆိုရင်လှူတဲ့ပုဂ္ဂိုလ်တွေဆွဲထုတ်လိုက်ပြီစာရိတ္တမဲတွေလှူတယ်ဆိုတဲ့ပုဂ္ဂိုလ်တွေလည်းဆွဲထုတ်နေတယ်အခုတခါထပ်ပြီးတော့မှအစာဦးတွေအတွက်ကိုလှူတယ်ဆိုရင်လည်းဒါပါလို့နေတာလေအဲ့ဒီဆွဲထုတ်နေတဲ့ဈာန်တွေကနေပြီးတော့မှဒီပုံဒီဘဝဒီခန္ဓာဒီမိသားစုပေါ်မှာပြန်တွေ့တာပြီးတော့မှဘဝတန်ត្រာထဲမှာဟိလက်လက်မဖြုတ်ခင်ပဲနဲ့ပြန်ဆုံးခြင်းပါတယ်လို့တောင်းဆိုချေလိုက်ရင်လွတ်ရပို့လို့လားမပို့လို့လားမိကိုသတိပြုလို့လားမသတိမပြုလို့လားအမြင့်ကိုစမ်းဖို့ဆွဲလိုက်မိသတိပြုပါဘလို့ဆွဲရမှာကိုကသွားတဲ့အခါကျမှလမ်းထိပ်လေးဒီမှာမိသက်စခန်းနေမှာဓာရီကိုတွေ့ရတာကိုကိုကအမြဲတမ်းအမှတ်ရအောင်လို့ဘာလို့ရမလဲမေးရင်လေပင်မှာစိုက်ပုတ်ဆွဲရမယ်ဒါလည်းမမြင်သေးဘူးမြင်ပါမလားဘာလို့လဲဆိုတော့လေပင်မှာဆွဲထားတာကိုမိတ္တိပြုနိုင်ဖို့အတွက်ဒီကိုယ်တန်တယ်မှာဘာကိန်းရမလဲမေးရင်ဉာဏ်ကိန်းရမယ်အခုယတ္တရာသက္ကံမှာ92ရက်တိုင်တိုင်ကြိုးစားထားတာဒီပါလုပ်နေတာမိငိမ့်နေတာအဲ့ဒီမိငိမ့်မှုအတွက်ကယနေ့မိတ္တိပြုနိုင်ဖို့အရေးကြီးတယ်ပေါ့နော်ကိလေသာလေးတွေဝင်မန်းကိုသိနေတဲ့တတိကုမာရှိရင်အဲ့ဒီပုဂ္ဂိုလ်မိငိမ့်ကိုအကောင်းသွားပြီဟောဒီလူကျင်မှုလောဘတွေကိုပေပြီးတော့လူတန်းနဲ့အလောဘနဲ့ဆွဲထုတ်တာတော့မှန်သားပဲသို့တော်လည်းပဲဘုံဘဝတွေကိုပြန်တောင်းတနေရင်ဒါမဟုတ်သေးပါလား။သီလကုသိုလ်၊သမထကုသိုလ်တွေနဲ့ကိုကကြိုးစားနေတယ်။အဲ့လိုကြိုးစားပြီးတော့မှဆွဲထုတ်လိုက်ပြီးရတဲ့ရွေးသို့တော်လည်းထားလိုက်တဲ့နေရာကမိနဲ့ကန့်နေတာကဒီဘုံဒီဘဝဒီချမ်းသာလေးပြန်တောင်းတရင်ပြန်မလာဘူးလား။သမီးရဲ့အဝေးပို့တာလား။နင်းနီးလေးပို့ထားလို့လား။အခုတော်တင်များမိမငြိမ်းလားငြိမ်းခါလား။ငြိမ်းရင်လည်းငြိမ်းနိုင်အောင်။ကြားရင်လည်းပဲငြိမ်းနိုင်စားတော့ရင်လည်းတွေးတော့ကြံစီရင်လည်းကမြင့်မင်းငိမ့်ပြန်တော့လေခန္ဓာထဲမှာ ద్వార 6ပါးမူတည်ဟောတာပဲနော်တပါးတစ်ချက်နိဗ္ဗာန်အကြောင်းတရားတွေလည်းပဲဒီ ద్వార 6ပါးပေါ်ရခန္ဓာ6နေရာမှာပဲပြမဟုတ်ဘူးလားအဲ့ဒီပေါ်တဲ့6နေရာမှာလည်းယုံနာမဲပြပြီးဟောနေတာဖြစ်တဲ့အတွက်ရုပ်ကိုယုံမနံကိုနံမပိုင်းခြားသိတဲ့ဤသူမဆုံးမင်းငိမ့်တဲ့နေရာကိုရောက်ဖို့မတည်ကြဘူးလားအမြင့်မိတ္တိပြုဆိုတာဘာမဝင်အောင်ကြိုးစားရမှာမိတ္တိမပြုတဲ့ပုဂ္ဂိုလ်ကြတော့ကိလေသာတွေဝิญဉ်နဲ့ဝင်မူလားမြင်လိုက်တဲ့ခဏဝင်လာတယ်ကြားလိုက်တဲ့ခဏဝင်လာတယ်အတန်လေးတစ်ခုကြားလိုက်တယ်အဲ့ဒီအတန်လေးမှာဒုံနေတိုင်းနဲ့ကြားလို့လန့်သွားရင်ဘာဖြစ်သွားလဲလန့်ရင်မိလောင်လာပဲနော်အဲ့ဒီလက်နဲ့စိတ်လေးကိုပြန်ပြီးတော့မြန်တတိသအကဲကလို့ဟောနောက်စိတ်နဲ့အကဲကရဲ့ရှေ့စိတ်ကအပြည့်ရှုတဲ့ဉာဏ်ကမင်းမငြိမ့်သွားဘူးလားမငြိမ့်ပါဘူးဗျာအတိကရမှာဘုနာစိတ်ကလေးလံကလေးဖြစ်တာကမိလောင်မှလာဟိအဲ့လိုသိသိချင်းပြန်ပြီးငြိမ့်နိုင်ရင်အလောင်းခံရအောင်မလားမသိရင်အလောင်းခံရမှာပဲအိမ်ကြီးမှာဟိကိုကစပြီးတော့ဩခြံတော်လေးကိုမိဆွဲနေပြီမြင်လိုက်တယ်ချက်ချင်းကောက်ငြိမ့်လိုက်ရင်ပြန်လောင်အောင်မလားငြိမ့်တယ်လို့ပေါ့နော်ဒီနေရာမှာလောင်နေလို့သတိပြုလို့သိလိုက်ပြီဆိုရင်အဲ့ဒါကိုချက်ချင်းချက်ချင်းကိုလုံလဝရိယစိုက်ပြီးငြိမ့်လိုက်မယ်ဆိုရင်ရတယ်။အခုလည်းပဲလူနေတန်းနေတာအလောဘစေရနာနဲ့လူနေတာဟောဘုံဘဝချမ်းသာတွေကိုကြည့်လိုက်တော့လေဒုက္ခသစ္စာဒါလေးကိုမြင်သိတဲ့အတွက်ကြောင့်မလို့ဘယ်ဘုံဘဝမှာမကောင်းပါလားလို့လူနေတဲ့အခိုက်မှာအသိဉာဏ်လေးကိန့်ဒီဘုံဘဝလူချင်အောင်မလား။ဒါဆိုရင်မိလွတ်ရာကိုပို့ပါသည်။လူတွေတန်းနေနေရာမှာငြင်းမစင်ရင်မိမလွတ်ဘူးနော်။ဉာဏ်ရှင်ရင်တော့သမီးမိကိုလည်းသတိပြုတယ်။ငြိမ်းအောင်လည်းပဲလုပ်နိုင်တယ်။ဒါလို့ဆိုရင်တူတဲ့နေရာမှာပါရှင်မှာသီလတွေစောင့်သိနေတယ်၊သမထတွေပွားများတယ်၊ဘုံဘဝတွေဟာဒုက္ခလို့မမြင်ရင်လောက်ခံရအောင်ပါ။တူဒီသီလစောင့်တော့လွတ်ရကိုတော့သူခမများရနိုင်တယ်များပုံလာမေးတော့ဟုတ်တယ်သမထတွေကိုပွားများတဲ့အတွက်ကြောင့်မလို့ဟောဒီလောင်သာခန္ဓာအိမ်ကြီးတဲကနေပြီးမိလောင်နေတဲ့ခဲကနေပြီးရတွေကိုဆွတ်ထုတ်နေတယ်။သို့တော်နဲ့ဘုံဘဝချမ်းသာကိုပြန်တောင်းတပြီးသီလကုသိုလ်အပေါ်မှာသမထကုသိုလ်အပေါ်မှာအာယုံပြုပြီးသာယာတက်မဲ့ပြီးတော့တောင်းဆုတွေချွေရင်လောင်ပြန်ပြီ
လွတ်လို့လားမလွတ်လို့လားဒါမြင့်သီလစောင့်ခြင်းရင်လည်းပဲပါရှင်ရမယ်သမထတွေပွားရင်လည်းပါရှင်ရမယ်ဉာဏ်ရှင်တို့မှာဟောဒီမိလောင်ရင်ခန္ဓာကိုယ်ကြီးကတဲကြောက်ပြာကောင်းမလားဒုက္ခတွေပါလားအော်ငါခန္ဓာနဲ့မိလောင်ရင်ကြီးသာသမိခန္ဓာနဲ့မိလောင်ရင်ကြီး30ပုံလည်းပဲမိလောင်ရင်ကြီးဒါကြောင့်မလို့ဘယ်ပုံပဲဘုရားဘယ်ခန္ဓာမှာတာယာစရာမရှိပါလားလို့သီလစောင့်တိုင်းနဲ့သမထကုသိုလ်ပွားများတဲ့အပေါ်မှာဉာဏ်အသိလေးကိမ့်ပြီးဆိုရင်ဒီသီလဒီသမထသည်မီးလွတ်ရာရောက်မရောက်ပါဘူး။အားရှင်လို့ပါလေ။ကဲဒီနေ့လူတန်းကြတဲ့အလူရှင်တွေအာယုံပြုကြ။မိမိတို့လူတန်းကြတဲ့အလူတွေအပေါ်မှာဒါနကုသိုလ်လည်းပဲပြုမထားဘူးလား။ရှင်းပါသီလကောမစောင့်တိုင်းဘူးလား။ယတ္တယာသက္ကမဝိဘာဝနာကုသိုလ်ကောမပွားဘူးလား။အဲ့ဒါဒီပင်ဘာလို့ထားလဲမိရင်မီးလွတ်ရာကိုဆွဲထုတ်နေတာဘယ်လိုတဲ့တော့အခုမီးလွတ်ရာရောက်ပြီလားမီးလွတ်ရာကိုတော်တော်လေးပို့ထားပြီလားတပည့်တော်တို့တက်သွန်းသမျှစူးစမ်းပြီးတော့မီးငိမ့်နေပါသည်ဘယ်လိုငိမ့်လဲပြီးတော့ဟောဒီလူတွေတန်းတဲ့နေရာမှာလည်းပဲဘုံဘဝတွေကိုတာယာတက်မဲ့ပြီးတော့မလူပါသီလကုသိုလ်တွေစောင့်သိမ်းပါတယ်သမထကုသိုလ်တွေကိုပွားများပါသည်ဘုံဘဝကောင်းစားရေးအတွက်မမျော်လင့်မှလက်ရှိခန္ဓာနဲ့ဒုက္ခသစ္စာအိုနာတေဆိုတဲ့ဇာတိမိတွေဇရာမိတွေမရဏမိတွေတုံတောက်နေတဲ့အတွက်တောက်တရားအနာဂတ်သန္တရာမှာလည်းဘလောက်ပဲဘုံဘဝတွေကောင်းစားတယ်ပြောပြောဇာတိဇရာမရဏတွေတုံတောက်နေတဲ့မိလောင်ခန္ဓာကြီးပြားတာမို့လို့တောက်စရာလန့်စရာထိတ်စရာတွေကိုမြင်သွားပါပြီသိသွားပါပြီဒါကြောင့်မလို့လက်ရှိခန္ဓာလည်းပဲဒုက္ခအနာဂတ်သန္တရာခန္ဓာလည်းပဲဒုက္ခဒုက္ခနဲ့ဒုက္ခလဲတာဒီအပြစ်အစုံပဲလို့ဟောတာတဲ့ဘုရားရဲ့ဟောမှုပုံမှန်လေးပဲယနေ့သရောစင်မြတ်ကကောင်းစွာသဘောပေါက်ပြီးအသိဉာဏ်ကိန်းတဲ့အတွက်ကြောင့်ဒီဒုက္ခတွေကိုကြောက်သွားပြီးယုံသွားပြီးမုန်းသွားပြီးဒီဒုက္ခတန်ត្រကလွတ်လို့တော့အသိဉာဏ်လေးကိန်းပြီးတော့မှခြံရံလိုက်ရင်ဒုက္ခတွေရောက်အောင်မလားဘုံဘဝနဲ့ပြန်ကြုံအောင်မလားမိလွတ်ရာကိုရောက်နိုင်မရောက်နိုင်ဘာကြောင့်လဲလို့မိမိတို့ကိုယ်ကိုရရတင်သုံးဖြတ်ချက်ချရင်ယတ္တရာသက္ကံမှာဒါနတွေပြုနေတဲ့အခွင့်အရေးရထားတယ်။သီလကုသိုလ်တွေသမထကုသိုလ်တွေစောင့်သိနေတဲ့အခွင့်အရေးတွေရထားတယ်။ဘာဝနာကုသိုလ်တွေပွားများတဲ့အခွင့်အရေးတွေရထားတယ်။အဲ့ဒီသုံးချက်ပြည့်စုံတဲ့အတွက်ကြောင့်မလို့မိလောင်ခန္ဓာတွေကနေရတဲ့ွေဆွဲထုတ်တာဒီမိနဲ့နီးနီးလားဝေးရလား။ကဲဝိရကနေတပြည့်ပြည့်နဲ့ရွှေ့သွားရွှေ့သွားလို့များပိုင်အောင်ကြိုးစားနိုင်ရင်မိလွတ်မလွတ်ပထမအပယ်လေးပါးကလွတ်မြောက်အောင်ကြိုးစားလိုက်ရင်လူခန္ဓာနတ်ခန္ဓာပြန်တဲ့အတွက်ကြောင့်မလို့မိဘုံတော့တိုးသေးတယ်နော်ဒီကသတင်းတက်ပြီးအပယ်လေးပုံကိုတန်တရာဖြတ်သွားအောင်ကြိုးစားလိုက်တဲ့အတွက်အပယ်မိတော့ငြိမ်းမသွားဘူးလားသို့တော်လည်းပဲလူခန္ဓာနတ်ခန္ဓာပြန်ရရင်မိတော်အောင်မယ်အဲ့ဒီဒုက္ခတွေကိုလည်းကြောက်လာကြွလာပါပြီဆိုပြီးတော့ကြိုးစားတဲ့ပုဂ္ဂိုလ်ကြတော့တန်တရာဖြတ်တဲ့အလုပ်ကိုကောင်းစွာလုပ်ပြီးလေးမဲ့လေးဖို့ကြအောင်ကြိုးစားသွားရင်ယဟန္တာဖြစ်တာနဲ့လူချမ်းသာ၊နတ်ချမ်းသာ၊ဒီမှာချမ်းသာဆိုတဲ့ဘုံဘဝပြန်လည်ပြလို့လေလားမလို့တဲ့ပုဂ္ဂိုလ်ဟောဒီခန္ဓာကြီးမိလောင်ကြီးကိုအတုံးချပြီးတော့မိလို့ရနိဗ္ဗာန်ကိုအရောက်တက်လန်းနိုင်တဲ့အတွက်ကျေးဇူးများမသွားဘူးလားမိလို့ရကိုပို့ကျင်တဲ့ဆိုရင်သုံးမျိုးစုံကြိုးစားပါအားဒီလည်းမိရင်ဒါနသီလဘာဝနာဒါနနဲ့သီလကိုကြိုးစားပြီးဘာဝနာမပါဘူးဆိုရင်မိငိမ့်ပါမလားဘလောက်ပဲပို့ဖို့မိလွတ်ပါမလားမိလွတ်ပါဘူး။ဒါကြောင့်ဒါနသီလလောက်နဲ့မိမငြိမ့်နိုင်ဘူးမှတ်ပါ။မှန်ပါဘူး။ဒါနသီလလောက်နဲ့မိငြိမ့်ရုံပဲငြိမ့်မယ်။ငြိမ့်တော့မငြိမ့်ရင်ပြန်တော့အောင်ပါ။မှန်ပါဘူး။ဒါကြောင့်မလို့ငြိမ့်ရင်လည်းဟေးဆိုရင်ဘာလုပ်ရမလဲ။အမြင့်ဘာဝနာကုသိုလ်ဝိပဿနာသိဉာဏ်ခြံတဲ့အတွက်ကြောင့်မလို့လက်ရှိခန္ဓာဘယ်နေရာရှိပြီးတစ်ခွက်ခွက်ပြည့်စည်နေတဲ့အတွက်ကြောင့်မလို့ကြောက်စရာကောင်းလောက်အောင်ကိုနှိမ့်ဆက်နေတဲ့ဒုက္ခတရုပ်ပေါ်လို့ခန္ဓာပါသစ္စာခန္ဓာမှန်သမျှဒုက္ခသစ္စာလို့မမြင်ဘူးလားမြင်လားမြင်ပါဘူးဗျာတို့ရတဲ့အနေကောင်းမှုကုသိုလ်ကိုအာယုဇွန်နေနေဇွန်နေအစာဝအလူတွေစာရတဲ့မဲအလူတွေမိမိတို့ဆွတ်နေတဲ့ဘက်ကနေဖြည့်ဆည်းပြီးလူကြပရိယာစစ်ပါးတွေတူကြဒီကောင်းမှုကုသိုလ်ကိုတူတဲ့ဟောရီအလောဘပေါ်မှာဉာဏ်လေးချေလိုက်တော့ဘုံဘဝကောင်းစားရေးအတွက်ပါသေးလားလက်ရှိခန္ဓာပေါ်မှာတွေ့တာတက်မဲ့တဲ့လောဘကောလာအောင်မလားသာသမိခန္ဓာပေါ်မှာတွေ့တာတဲ့လောဘကောလာအောင်မလားမလာရင်ဒီအလောဘသည်လောဘမိတော့တဲ့ကလွတ်အောင်ပို့လိုက်ပြီပါရှင်လို့သီလကုသိုလ်တွေစောင့်သိနေတယ်သမထကုသိုလ်တွေပွားများထားတယ်အဲ့ဒီသီလကုသိုလ်သမထကုသိုလ်တွေကိုအကြောင်းပြုပြီးတော့မှရရှိထားတဲ့ခန္ဓာကိုပြန်ကြည့်တော့လည်းပဲအော်ငြိမ့်နေတာပြောတာမိတော့ကြီးတွေကတောက်တုံးမှလား
သာတိမိတွေသရမိတွေမရဏမိတွေမလောင်ဘူးလားဘာရလို့လောင်တာဒေါသမိလောင်တာတော့ဟေးတဲ့ငြိမ်းအောင်လို့တော့ငါလုံနိုင်သေးတယ်သို့တော်လည်းသာတိမိတွေသရမိတွေမရဏမိတွေကတဟုံတောင်းလောင်လာလို့ပူချင်းဒုက္ခကနေသိချင်းဒုက္ခကိုနိလာပြီဒီဒုက္ခတွေနောက်တခါခန္ဓာပြန်ရင်ကြုံရအောင်မှာပါလို့အသိဉာဏ်လေးကိန်းတဲ့ပုံကိုကြတော့ဒီသီလသမထဆိုတဲ့ကုသိုလ်အပေါ်မှာဘုံဘဝကောင်းစားရည်တွေခန္ဓာရဲ့တတ်မဲ့မှုတွေကိုယွနဲ့ယွနဲ့အောင်လို့မဆောက်ရှောက်ဘူးလားဒါမြင့်ကိလေသာတွေလိုင်းရင်မိတွေတောင်းတော့မှာပါလားဆိုတာကိုလည်းသတိပြုလို့မသိသွားဘူးလားအဲ့ဒီသိတဲ့ပုဂ္ဂိုလ်ဒီမိငင်းအောင်ကြိုးစားပြီဒါကြောင့်မလို့သီလကုသိုလ်ပေါ်မှာသမထကုသိုလ်ပေါ်မှာဘုံဘဝကောင်းစားရည်တွေကိုမျှော်လင့်ခြင်းမရှိတော့ဘဲနဲ့ဒီဒုက္ခငြိမ်းတဲ့နိဗ္ဗာန်ကိုသာအလိုရှိပါတယ်ဆိုတော့ဒီသီလကုသိုလ်သမထကုသိုလ်နဲ့မိလို့ရမပို့လိုက်ဘူးလားပို့လိုက်တဲ့ပုဂ္ဂိုလ်ခန္ဓာရဲ့ဖြစ်ပျက်တွေကိုအမြင်ဆုံးအောင်ကြည့်လိုက်တဲ့ခဏမှာပဲဟောလောဘဒေါသမောဟတွေကိုငြိမ့်တက်ပြီးတောကပြိတ္တဝါတွေကိုလာခွင့်မရတဲ့အတွက်ဒုက္ခသိတဲ့နိဗ္ဗာန်ဒီကိုယ့်အတွက်ဖြစ်မသွားဘူးလားအဲ့ဒါဒီဘယ်လို့အောင်ပို့တာသနစ်ကုန်နေတန်းနေတာဒီဘာလို့နေတာအေးခန္ဓာမိလောင်ရင်လည်းကရည်ဆွဲပြီးတော့မိလို့ရကိုအရောက်ပို့တာဒီဘာဝနာဝိပဿနာဉာဏ်ချင်ရမှာပါလားလို့သဘောပေါက်ပြီးတော့ဉာဏ်ချင်ရပြီးတော့ကောင်းမွန်တဲ့အလိုတွေအပေါ်မှာပြည့်ပြည့်စုံစုံအရယူပြီးတော့ခရရဲ့အလိုတော်ကြမိလို့ရပို့နိုင်တဲ့တော်စင်တော်ကောင်းကြီးဖြစ်ပါသည်လို့တိုက်တွန်းရင်းပဲတရားဘက်ကိုဆုံးသက်ပါမယ်။ဗောရိယပစ္စယောဒွေတံသောပုံညမင်္ဂလံပုံညပါကံတုလပံလူပမောတံလူတရေဝကာနာမည်မြတ်သာကြီးပါရမီကျူးတန်တို့သည်ဣဒံပုံညမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမတံပြန်ဟောကြား၍ပွန်များခြင်းပြန်ပမှန်ကျုပ်ကိုအာရုယသည်ကုသိုလ်ပုံညမင်္ဂလာ၏ပုဗ္ဗာကနှင့်သာရကိုလီသတိဝကာကဗာမန္တိသမယဝိနည်းမစွာတဏ္ဍမန္တမြတို့သည်သူလပန်တုရွှေလန်းကြည်မြေဝါကမုံစီတွေ့တဲ့ကဲ့သို့ပိတိငွေစိတ်မှထုံလျက်စိတ်ချာယုံတွေ့ထုလို့မကြည့်လို့ကိုပိုင်းနိုင်ကြပါသည်ကုန်သတည်းတုလဒံကိုစီကိုစီတို့ညီနဲ့အာလုံးမြတ်တို့ကိုပြွေပမောတန်တို့ကိုစိတ်နှပြတို့ရေးစမ်းတဲ့ပြေကကျွေမွန်ကြပါမတည်းဘာပမောတန်တို့လူပြေတမကနတ်ပြည်မှာဆက်သွဲလျက်ထန်နေမြမချင်းတို့ပြတဲ့ကပါတော်တာတံကိုလဲလဲတောက်ခြင်းလေဝံမြောင်းတပဏောင်းစုကာကာပြုလျက်သာဓုတံအောင်နမိတ်ဖြင့်အောင်ပိတ်သိသွနိုင်ကြပါစေကုန်တည်းဒီနေ့ကျင်းပစေဖြစ်တဲ့ယတ္တရာစခန်းရဲ့62ရက်မြောက်နေ့မှာဘုရားမရှိတဲ့သံဃာရှင်မြတ်တွေကိုမှုထားပြီးတော့တရားဝင်တရားထုတ်ကြတဲ့ယောဂီသရဆင်းတွေကိုမုံမြတ်တဲ့နေသောအာဟာရတွေကိုချိုးပဲရေခဲမှုပါမကြံပြည့်စုံစွာဖြည့်ဆည်းပြီးတော့ကိုယ့်ရဲ့ကျွေးတဲ့ဇာတဲ့ကနေစုဆောင်ပြီးအမွန်မြတ်ထားလို့လူတန်းနဲ့ကောင်းမှုကုသိုလ်ကိုပြုသွားကြတဲ့လူရှင်များကရံကုန်တကိတ္တမှာနေထိုင်ကြတဲ့ယတ္တရာစခန်းမှာလည်းဝင်ရောက်ကြိုးစားပြီးအားထုတ်နေတဲ့ကိုယ့်ရဲ့ကွယ်လွန်သွားခဲ့သောလွန်ခဲ့တဲ့နှစ်နှစ်ခန့်ကတမိမတ်တင်မှာဝင်ခေါ်ပဒမဒိန်နာနှစ်နှစ်ပြည့်နေသံမောင်လာဝင်းတို့ကိုတစ်နှစ်ပြည့်ရည်စူးပြီးကောင်းမှုကုသိုလ်ကျဲချပေးတာကဘာကင်ကြီးဥဒင်ထုံးဤကင်ကြီးတော်ပညာနန်းကြီးမိသားစုတို့ကနေပြီးလှူဒန်းပေးတဲ့ကောင်းမှုကုသိုလ်သာသနာမှာလည်းပဲသာသနာနဲ့နှိစ္စပေးတော့အသုံးမတွေကိုလည်းအမြင့်ပြည့်ရလို့စွန့်တင်ငန်းကျောင်းသေးကိုလည်းကိုစွန့်နိုင်တဲ့ဘက်ကတက်ဆုံးကြိုင်လူတန်းထောက်ပံ့နိုင်အောင်တခါမဟုတ်တဲ့တခါအဖြစ်နဲ့ပရိက္ခယာ၈ပါးကိုပြည့်ပြည့်စုံစုံလူတန်းပြီးပုံညာဓမ္မကျောင်းလိုက်ဆရာတော်ဘုရားကိုလည်းသိက္ခာတအလူကောင်းမှုကုသိုလ်ကိုပြုပြီးတော့သာသနာနဲ့ဆုံးတော်ဆုံးတော်မှာကျေးဇူးများချက်အလုတ်တွေကိုအရယူသွားသည်။ကောင်းမှုရှင်များကအခုလိုသာသနာတော်နဲ့နှိစ္စပြီးတော့သာသနာရဲ့အဆုံးအမတွေကိုလည်းအမြင့်ပြတ်ရလို့ဇွန်းတင်ငန်းကျောင်းစီပေါ်မှာလည်းကိုယ်ဆွနိုင်တဲ့ဘက်ကနေတဆွန်းသမျှဖြည့်စည်လူတန်းမှုကောင်းမှုကုသိုလ်တွေလည်းအမြင့်ပြတ်အရယူနိုင်အောင်ပံ့ပိုးပြီးတော့လူတန်းနဲ့ဒါနာကုသိုလ်တွေ
ကိုယ်တိုင်ကိုကြတဲ့တရားစကန်းတွေဝင်ရောက်အားထုတ်ပြီးတော့အတိတ်တရားတွေကိမ့်ပြီးသံဃာတော်ဆင်းရဲတဲ့ဘာယောဂီတော်ဆင်းတွေကိုမုံမြတ်တဲ့နေသောအာဟာရတွေလူတန်းဆိုင်ရမဲအတွက်လည်းလူတန်းအစာဝတ်အတွက်လည်းပဲလူတန်းကောင်းမှုကုသိုလ်တွေကိုကောင်းစွာပြုကြတဲ့မိမိတို့တွေဟောဒီမိလောင်ရင်ခန္ဓာတည်းကနေအာရဆရာကောင်းတော်အောင်ကိုရသည်၍ဆွဲထုတ်လိုက်တာသည်အလောဘနဲ့အာချိလာပါလေ။ရှင်ဘာသီလာဒီခံယူစောက်တည်ပြီးတော့မေတ္တာချမေတ္တာပွားပြီးလူချင်းမှုကလည်းအရှင်အဟုတ်မနေပါဘူး။ဒါကြောင့်မလို့တဲ့သေနသမထကုသိုလ်လည်းပဲမိလောင်ရင်ခန္ဓာတည်းကနေရအောင်လို့အားကောင်းစွာဆွဲထုတ်လိုက်ပြန်တယ်။မင်းရဲ့နိယာကိုပို့မိမှဆိုလို့ကိုသိထားတဲ့အသိဉာဏ်ကိုလက်မလွတ်ပဲလက်ရှိခန္ဓာကိုယ်လည်းပဲဒုက္ခသစ္စာဆက်ဆုပ်เสียအသွင်အနာဂတ်တန္တရာဘလောက်ပြည့်စုံကျွဲဝချမ်းသာတဲ့ဘဝကိုပဲရရဒုက္ခသစ္စာယုံကြည်မှုပြာကောင်းတဲ့ဆက်ဆုပ်ပွဲအာယုန်တွေကိုပြုတ်ပြီးတော့မှလက်ရှိခန္ဓာလည်းမလိုခြင်းယုံမုန်လာပြီးနောင်တန္တရာခန္ဓာကိုယ်လည်းယုံမုန်ကြောက်ရွံ့ပြီးတဲ့အတွက်မလိုခြင်းပါခန္ဓာသတ္တိနဲ့နိဗ္ဗာန်ကိုသာလည်းနိမံစွာရောက်ခြင်းရဲ့ထောက်ပံ့ကောင်းဖြစ်ပါစေလို့ကိုသိထားတဲ့အသိဉာဏ်နဲ့ရှင်ပြီးတော့မှလူဒန်းနာဖြစ်လို့မိလို့ရာကိုရောက်အောင်ဖို့နိုင်တာဒီပင်ဝမ်းမြောက်စရာကျေနပ်စရာပါဒီအသိတရားတွေကိုအာကောင်ရင့်ကျက်အောင်ဆက်လက်ဆောင်ရှောက်ဖို့ကမိငြိမ်ဖို့အတွက်ထောက်ပံ့ကောင်းပဲယနေ့ပြုပြီးတော့နောက်နေ့မှမိငြိမ်မယ်ဆိုရင်ငြိမ်တာပဲရှိတယ်မငြိမ်သေးပါဘူးငြိမ်းနေရကလည်းငြိမ်းတဲ့ငြိမ်းအောင်ကြိုးစားဖို့အတွက်ကိုကိုသိထားတဲ့ဒါနာကုသိုလ်တွေအမြင့်မပြတ်အကောင်းအောင်သီလကုသိုလ်သမထကုသိုလ်တွေအမြင့်ပြတ်အကောင်းအောင်ဝိပဿနာကုသိုလ်တွေကိုလည်းအမြင့်ပြတ်အကောင်းအောင်အစဉ်တစိုက်ကိုကြိုးစားနေတဲ့အသည့်ကိုအမြင့်မပြတ်ဖြည့်စည်းပြီးတော့လေကိုကဘုကဲ့တင်ဖို့ကိုအလူရှင်တိုင်းမမေ့ကြပါနဲ့စွာကြည့်တဲ့ကောင်းမှုကုသိုလ်ကိုလူတန်းတဲ့အလူရှင်များရဲ့အတိတရားတွေပေါ်မှာတရိထားမိရတဲ့လူကံပုဂ္ဂိုလ်တွေကလည်းကိုသိထားတဲ့တရားအတိနဲ့အခုလိုစဉ်းစဉ်ချင်းချင်းနှလုံးသွင်းပြီးတော့ငြင်းငြင်းချင်းချင်းနဲ့ပြည်ယူစရာအာယုံပြုတ်နိုင်အောင်ဆန့်ဖို့ချိမြောက်တာလည်းပဲဝမ်းမြောက်စရာပါအလိုရှင်များရဲ့လူရင်စန္ဒတွေနိဗ္ဗာန်ရောက်တည်တဲ့အောင်ဆွမ်းကြည့်တဲ့ကုသိုလ်ရဲ့ထောက်ပံ့နေကိုအားကောင်းစွာဖြစ်သိနိုင်ဖို့ပံ့ပိုးနိုင်ဖို့အတွက်ယနေ့အလူကံပုဂ္ဂိုလ်အတိအကျဖြစ်ကြတဲ့ယောဂီတွေကကိုယ်တည်းတည်းရာမှာကိုယ်တည်းနည်းတိုင်းတိုင်းစူးစမ်းကြည့်နေတာတဲ့အတိတရားတွေကိုအခြေခံထားပြီးတော့ကိလေသာတွေကိုသတ်ဆွမ်းသမျှနည်းအောင်ပတ်အောင်လောင်မြိုက်တဲ့ဟောဒီခန္ဓာအိမ်မိလောင်ကြီးတွေကနေပြီးတော့သတ်ဆွမ်းသမျှလောဘဒေါသမောဟတွေကိုညှို့နှဲအောင်ငြိမ့်သက်ဆန်းနိုင်တဲ့အခိုက်စင်ကြယ်လာတော့ပို့တာတဲ့မြေတံဟာစွာကြည့်နေတဲ့အတွက်မြေတံများပို့တာရင်းနဲ့ဆောင်ရှောက်ချင်းရောက်ပါမယ်ယနေ့လူသားများရဲ့လူရှင်မိသားစုများဖြစ်ကြတဲ့ဉာဏ်ဝန်တကကြမနေထိုင်ကြသောပကင်းကြီးဥတင်ထွန်းမိကင်းကြီးတော်ပညာနန်းတီမိသားစုအပေါင်းတို့သည်ဒေဝံသတိသိဉ္ဇ